အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှသင်ပြန်လဲကြိုဆိုပါရစေကျမတို့အစီအစဉ်မစခင်မှာအရင်ဆုံးဆုတောင်းကြပါစို့နင်နာတကုန်းနဲ့ပြင်ဆိုရင်သားသမီးတို့ကိုချစ်တော်မူသောထာဝရဖခင်ကိုရရှိကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်တာလုံးပြုစုကြွယ်ကဆောင်းမယုံတမကကိုရရှိ၏ဥပုဒ်တော်နေ့နဲ့ကိုရရှိတို့ကပတ်တော်များကိုဖတ်ကြားရတော့ခွင့်ကိုရရှိတို့ကပတ်တော်များကိုလေ့လာရတော့ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်တော်တို့ရဲ့တပတ်တာလုံးဆောင်တော့အပြည့်များကိုကိုရရှိယေရှုသွေးတော်ဖြင့်စေကြောပေးတော်မူလျက်အသန့်ရှင်ခြင်းသို့ရောက်စေတော်မူပါနောက်ဆက်သားစီများလည်းဖေရှားပေးတော်မူလျက်ကျွန်တော်တို့ရဲ့အလယ်နဲ့အတူပါရှိတော်မူပါကိုရရှိရဲ့နှုတ်ကပတ်တော်များကိုကောင်းချီးပေးတဲ့ကဲ့သို့ကျွန်တော်တို့ရဲ့သက်တာမှာလည်းကိုရရှိနှုတ်ကပတ်တော်အဖြစ်တိဆောက်ဆရာဖြစ်လက်ကိုရရှိကိုတာ၍တည်မြင်နိုင်ဖို့ရန်အတွက်ကိုရရှိဉာဏ်ပညာများကိုလည်းပေးသနာတော်မူပါဈာနာတော်သူရောက်စီတဲ့သက်တာမှာလည်းတိဆောက်ဆရာဖြစ်လက်ကိုရရှိဘုန်းတော်ထင်ရှားဖို့ရန်အတွက်လည်းဖြစ်စေတော်မူပါအချိန်တိုင်းလုံးစုံတခုစီတိုင်းကိုကိုရရှိလောက်ရသူအနန္တအခါမှာတပါးတီတော်သားတော်သခင်ရှုမိနာမပြုအလုံးရည်တည်စွာဖြင့်ဆုတောင်းစကအနန္တကြပါ၏အာမင်ကျမတို့ဒီကနေ့ဒီတစ်ပတ်မှာကျမလေ့လာမယ့်အရာကဖန်ဆင်းခြင်းအကြောင်းဖြစ်ပါတယ်ဖန်ဆင်းခြင်းအကြောင်းကိုကျမတို့မလေ့လာခင်မှာအရင်အပတ်ကကျမတို့လေ့လာခဲ့တဲ့ဘုရားသခင်ဆိုတာဘာတူလဲဘယ်ဝါလဲဆိုတဲ့အရာကိုကျမတို့အရင်ဒီမှာလေ့လာခဲ့ပြီးဖြစ်တယ်ဆိုတော့ဘုရားသခင်ကသုံးပါးတဆူတည်သောဘုရားဖြစ်တယ်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဆိုပြီးတော့မှသုံးပါးတဆူတည်သောဘုရားဖြစ်တယ်ဆိုတော့ဒီသုံးပါးတဆူတည်သောဘုရားကိုကျမတို့သိဖို့အရင်ဆုံးလိုအပ်ပါတယ်ဖန်ဆင်းခြင်းတို့မတွားခင်မှာဘုရားသခင်ကဘယ်သူဘယ်ဝါဖြစ်တယ်ဆိုတဲ့အရာကိုကျမတို့အရင်ဆုံးသိဖို့လိုအပ်တယ်ဆိုတော့ကျမတို့ဘုရားသခင်အကြောင်းကျမတို့လေ့လာပြီးသူကတကယ်အသက်ရှင်တဲ့ဘုရားဖြစ်တယ်နော်တည်ကြည်တဲ့ဘုရားဖြစ်တယ်မှန်ကန်တဲ့ဘုရားဖြစ်စစ်မှန်တဲ့ဘုရားဖြစ်တယ်ဆိုတဲ့အကြောင်းကျမတို့လေ့လာပြီးတဲ့အခါမှာဒီဘုရားကနော်ဘာတွေကိုပြုလုပ်တယ်လဲဘာတွေကိုလှုပ်ဆောင်တယ်လဲဆိုတဲ့အရာကိုကျမတို့ဒီနေ့လေ့လာသွားမှာဖြစ်တယ်ဆိုတော့ဒီဖန်ဆင်းခြင်းလို့ပြောတဲ့အခါမှာလောကကြီးရဲ့ဖန်ဆင်းခြင်းအကြောင်းတွေကိုဖြစ်တယ်နော်ဖန်ဆင်းခြင်းကိုလေ့လာတဲ့အခါမှာကျမတို့၄ချက်နော်ခေါင်းစဉ်၄ခုအောက်မှာကျွန်မလေ့လာမယ့်အရာကဘာတွေလဲဆိုတော့ဘုရားသခင်ကဖန်ဆင်းတဲ့အခါမှာဘာမှမရှိခြင်းတဲ့ကဘလို့ဖန်ဆင်းလဲဆိုတော့ဒီကဘာကြီးကဘလို့ဖြစ်ပေါ်လာလဲနံပါတ်1ချက်အနေနဲ့ဘုရားသခင်ကဘာကြီးကိုဘာမှမရှိခြင်းကနေပြီးတော့မှဖန်ဆင်းတယ်နံပါတ်2ချက်ကအဲ့ဒီဖန်ဆင်းခြင်းကိုဘသူကလှုပ်တာလဲဆိုတဲ့အရာကိုကျွန်မလေ့လာမှာဖြစ်တယ်ဆိုတော့အဲ့ဒီခေါင်းစဉ်ရဲ့အောက်မှာဘသူကလှုပ်လဲလို့ကျွန်မတို့မေးတဲ့အခါမှာနော်ဘုရားသခင်သုံးပါးတဆူတည်သောဘုရားဖြစ်တဲ့အသက်ရှင်နော်တည်မြဲတဲ့ဘုရားထာဝရအသက်ရှင်တဲ့ဘုရားကပြုလုပ်တယ်ဆိုတဲ့အရာကိုကျွန်မလေ့လာမှာဖြစ်တယ်လို့နော်ဘာကြောင့်ဒီကဘာကြီးကိုဖန်ဆင်းတာလဲနော်ဘာကြောင့်လဲဆိုတော့ရည်ရွယ်ချက်ဖြစ်တဲ့နော်ကဘာလောကကိုဖန်ဆင်းရခြင်းရည်ရွယ်ချက်ကိုလည်းကျွန်မတို့လေ့လာသွားမှာဖြစ်တယ်လို့နံပါတ်4ချက်အနေနဲ့ကျွန်မတို့ကောင်းကျမ်းစာထဲမှာနော်ကောင်းကင်ရဲ့အမြေကြီးလောကအရာကဘာကြီးစัจ java တစ်ခုလုံးကိုဘုရားသခင်ဘလိုမျိုးပဲအခြေအနေဘယ်နော်ဘယ်နှစ်ရက်နေ့မှာဘလိုတွေဖန်ဆင်းလဲဆိုတာဖန်ဆင်းလဲဆိုတဲ့အရာတွေကိုကျမတို့ကလေ့လာသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေ့တော့ပထမဆုံးကျမတို့လေ့လာမယ့်အရာကဘုရားသခင်ကကောင်းကင်ရဲ့မြေကြီးစัจ java တစ်ခုလုံးကိုဘလို့ဖြစ်ပေါ်စေလဲနော်ဒီကောင်းကင်ရဲ့မြေကြီးကျမတို့နေထိုင်နေတဲ့နော်ကဘာအာဂါသနေလကျဲတစ်ပင်နော်အဲ့ဆုံးအရာအလုံးကိုဘလို့ဖန်ဆင်းလဲဆိုတဲ့အရာကိုကျမတို့နံပါတ်1ချက်နဲ့လေ့လာတဲ့အခါမှာနော်ကျမတို့ကျမ်းစာတွေကိုဖတ်တဲ့အခါမှာကျမ်းစာကအမှန်တရားကိုကျမတို့ဖော်ပြတယ်ဒီကျမ်းစာထဲမှာဘုရားသခင်ကအကောင်းကင်နဲ့မြေကြီးကိုဖန်ဆင်းနေဆိုပြီးတော့မှကဘာဦးကျမ်းအခန်းကြီး1အပိုင်ငယ်1ထဲမှာကျမတို့တွေ့ရပါတယ်ကဘာဦးကျမ်းပိုင်ငယ်1အခန်းကြီး1ပိုင်ငယ်1ထဲမှာကျမ်းစာကပြောထားလဲဆိုတော့အစဦး၌ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏အစဦး၌လို့ပြောတဲ့အခါမှာအစရှိပြီးသားလားနော်ဖြစ်ပြီးသားအရာတွေကိုဘုရားသခင်ဖန်ဆင်းတာလားဆိုတော့မတိချာမရေရာတဲ့နော်မိခွန်းတွေထွက်နေတဲ့နော်အမျိုးမျိုးသောနေကနေပြီးတော့မှအမျိုးမျိုးသောနေရာနေပြီးတော့မှနော်ဘုရားသခင်နှုတ်ကပတ်တော်ကိုလွဲမအောင်ပြုလုပ်တဲ့အရာတွေကနေပြီးတော့မှကျမတို့ကင်းဝေးအောင်ကျမတို့ဒီကနေ့ကျမ်းစာနဲ့အညီလေ့လာမှာဖြစ်တယ်ဘုရားသခင်ကနော်ဖန်ဆင်းခြင်းကိုပြုလုပ်တဲ့အခါမှာသူ့ရဲ့တကိုးတော်သူကတကယ်စစ်မှန်တဲ့ဘုရားနော်ဘုရားဆိုတာတကိုးရှိရမယ်ဆိုတော့သူ့ရဲ့တကိုးတော်တွေကိုပြသတဲ့အနေနဲ့ကျမတို့ဘုရားသခင်ဖန်ဆင်းခြင်းလက်ရာတွေသူ့ရဲ့နော်ဖန်ဆင်းလက်ရာတွေကြီးတဲ့အခါမှာနံပါတ်1ဘုရားသခင်တကူကိုကျွန်တော်တို့သိနိုင်တယ်။သူကတကယ်ပဲအသက်ရှင်တဲ့ဘုရားစစ်မှန်တဲ့ဘုရားဆိုတာကိုကျွန်တော်တို့သိနိုင်တယ်။နံပါတ်2ချက်နေကသူကနော်ဘုရားသခင်ကဖန်ဆင်းခြင်းကိုပြုလုပ်တဲ့အခါမှာဘာမှမရှိခြင်းကနေပြီးတော့မှပြုလုပ်တယ်။ဘာမှမရှိခြင်းဆိုတဲ့ပြောတဲ့အခါမှာဘာမှမရှိခြင်းဘာမှမရှိဘူးဒါပေမဲ့သူ့ရဲ့နှုတ်အားဖြင့်
နော်နှုတ်တကိုးတော်အဖြစ်ပြောလိုက်တဲ့အခါမှာအရာအလုံးကဖြစ်ပေါ်လာတာဖြစ်တယ်ကျမတို့လူသားတွေကနှုတ်တကိုးနဲ့ပြောရင်ဘာမှမထွက်လာပါဘူးနော်အခုချစ်ချင်းကျမရေဖြစ်စေလို့ပြောရင်ရေလုံးဝမဖြစ်ပါဘူးဘာကြောင့်လဲကျမတို့ကဖျားမဟုတ်ဘူးကျမတို့မှာတကိုးမရှိဘူးဘာကြောင့်လဲဖျားမဟုတ်တဲ့အတွက်ကြောင့်ဖြစ်ဒါပေမဲ့ကျမတို့ကိုးကွယ်တဲ့အသက်ရှင်တဲ့ဖျားသူ့ရဲ့နှုတ်ကပတ်တော်ထဲမှာဘာပြောလဲဆိုတော့နော်ထာဝရဖျားသည်ဖျားသခင်သည်ကောင်းကင်နဲ့မြေကြီးစัจ java ကပောက်ကျန်ခန်းကြီးတစ်ကိုဖတ်တဲ့အခါမှာအသေးစိတ်ကျမတို့ပြောထားတယ်ဆိုတော့ဖျားသခင်ကဒီလောကကြီးကိုဖန်ဆင်းတဲ့အခါမှာဘာမှမရှိခြင်းနော်နံပါတ်1ချက်အနေနဲ့ဖန်ဆင်းခြင်းကဘယ်သူကနေဖန်ဆင်းလဲဆိုတော့ဒီအသက်ရှင်တဲ့ဖျားကဘာမှမရှိခြင်းကနေပြီးတော့မှဖန်ဆင်းတာဖြစ်တယ်နော်ဒီဖန်ဆင်းခြင်းကဘယ်နှစ်ရက်နေ့မှာဖြစ်လဲဆိုတော့6ရက်နော်ဒီ6ရက်အတွင်းမှာဘုရားသခင်ကစัจ java နော်ကောင်းကင်မြေကြီးအာကာသလောကမှာရှိတဲ့အရာအားလုံးကို6ရက်အတွင်းမှာဘုရားသခင်ကဖန်ဆင်းပါတယ်ထွတ်မြောက်ရာကျမ်းအခန်းကြီး20ပိုက်ငယ်17ထဲမှာကျမတို့ဗာပြောထားလဲဆိုတော့ကျမ်းစာကထွတ်မြောက်ရာကျမ်းအခန်းကြီး20ပိုက်ငယ်17ထဲမှာကျမ်းစာကဗာပြောတယ်လဲဆိုတော့ထွတ်မြောက်ရာကျမ်းအခန်းကြီး20ပိုက်ငယ်17အကြောင်းမူကားထာဝရဘုရားသည်မိုးကောင်းကင်မြေကြီးသမုဒ္ဒရာအရရက်၌ရှိသမျှတို့ကို6ရက်တွင်ဖန်ဆင်း၍တတမနေ့၌ညီဝတ်စွာနေတော်မူ၏ထို့ကြောင့်ထာဝရဘုရားသည်တတမနေ့ရက်ကိုကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏ကျမ်းစာထဲမှာ6ရက်ဖန်ဆင်း၍ဆိုပြီးတော့မှနော်ဒီဖန်ဆင်းခြင်းက6ရက်အတွင်းမှာဖြစ်တာဖြစ်တယ်။ဘာကြောင့်ဒီအရာကိုကျမ်းစာကပြောတယ်လဲဆိုတော့အခုနော်တိတ်ပညာရှင်တွေအမျိုးမျိုးသောသူတို့ရဲ့နော်အတွေးခေါ်သူတို့ရဲ့ဉာဏ်ပညာတွေကိုသုံးပြီးတော့မှဟာဒီဖန်ဆင်းခြင်းဆိုတာကနော်6ရက်အတွင်း6ရက်ဆိုတာက24နာရီတရက်နော်24နာရီတရက်ဖြစ်တယ်နောက်ဆက်24နာရီတရက်နောက်ထပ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 ်24နာရီတရက်ဆိုရဲ6ရက် literal 6 days လို့ခေါ်ရဲနော်တကယ်ကို6ရက်ဖြစ်တယ်အဲ့ဒီ6ရက်အတွင်းမှာဘုရားသခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပြီးတော့မှ9ရက်မြောက်သောနေ့မှာဘုရားသခင်ကညီဝတ်စွာနာယူတယ်အဲ့ဒါကြောင့်မလို့ကျမတို့နော်9ရက်မြောက်သောအခုကျမတို့ခင်မှာဆိုရင် Sunday လို့ခေါ်တဲ့တနင်္ဂနွေနေ့မှာဘုရားသခင်ဝတ်ပြုကိုးကွယ်ကြတယ်အနာယူကြတယ်ပေါ့နော်ဆိုတော့တချို့လူတွေအဲ့ဒါကိုမယုံကြဘူးဆိုတော့ကျမတို့လူတွေပြောတာယုံတာမယုံတာတဲ့ကျမ်းစာကဘာပြောလဲဆိုတော့ကျမတို့ယုံဖို့လိုအပ်ပါတယ်ဆိုတော့ကျမ်းစာထဲမှာနော်အခုနနှုတ်ကပတ်တော်ကဘာပြောလဲဆိုတော့ထွတ်မြောက်ရာကျမ်းအခန်းကြီး20ပိုက်ငယ်17ထဲမှာဘုရားသခင်ကကောင်းကင်မြေကြီးသမုဒ္ဒရာအရက်ရက်လို့ပြောတဲ့အခါမှာတိတ်နော်တနေရာထဲပြောတာမဟုတ်ပါဘူးလောကမှာရှိတဲ့နေရာအားလုံးလောကမှာဖြစ်သမျှနော်လောကမှာရှိသမျှအားလုံးကဘုရားသခင်ဖန်ဆင်းခြင်းဖြစ်တယ်အဲ့ဒီအရာအားလုံးကိုဖန်ဆင်းတဲ့ဘုရားသခင်ဘယ်နှစ်ရက်နေ့အဲ့ဒီအားလုံးကိုဖန်ဆင်းတဲ့ရက်ကဘယ်နှစ်ရက်လဲဆိုတော့6ရက်နေ့ဖြစ်တယ်ဆိုတော့ဒီအရာတွေကိုသူဖန်ဆင်းတဲ့အခါမှာရှိပြီးသားအရာကနေပြီးတော့မှသူကဖန်ဆင်းတာမဟုတ်ပါဘူးနော်ဘုရားကရှိပြီးသားနော်တကယ်တော့လူတွေကရှိပြီးသားအဲ့ဒါကိုဘုရားသခင်ထပ်ပြီးတော့မှပြန်လဲပြီးတော့ဖန်ဆင်းတာလုံးဝမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ကျမတို့နော်ကိုးကွယ်တဲ့ဘုရားသူကစစ်မှန်တဲ့ဘုရားဖြစ်တကယ်ဘုရားဖြစ်တယ်သူဖန်ဆင်းတဲ့အခါမှာနော်ဘာမှမရှိတဲ့အရာနေဖြစ်စေလဖြစ်စေလို့ပြောတဲ့အခါမှာနေဖြစ်လာတယ်လဖြစ်လာတယ်အလင်းဖြစ်စေမောင်မိုက်ဖြစ်စေလို့ပြောတဲ့အခါမှာအလင်းဖြစ်တယ်အမောင်ဖြစ်တယ်အလင်းကိုနေ့လို့ခေါ်ပြီးတော့မှမောင်မိုက်ကိုညလို့ခေါ်တယ်တရိတ်ဆန်ဖြစ်စေခွေးဖြစ်စေနွားဖြစ်စေတစ်ပင်ဖြစ်စေနော်တောင်တွေဖြစ်စေလို့ဘုရားသခင်ကသူ့ရဲ့နှုတ်တော်တကိုးနဲ့ပြောလိုက်တဲ့အခါမှာအရာအလုံးကဖြစ်ပေါ်လာတာဖြစ်တယ်သူ့ရဲ့နှုတ်ထွက်ခြင်းတကိုးအဲ့ဒီအရာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်ကဘယ်လောက်ထိတကိုးရှိလဲဆိုတော့ကျွန်တော်တို့နော်မြင်တွေ့နိုင်ပါတယ်ဒါအပြင်ကျမ်းစာတွေထဲမှာလည်းကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာနော်ဘုရားသခင်ရဲ့တကိုးတော်ဘုရားသခင်ကဘာမှမရှိခြင်းတဲ့ကနေပြီးတော့မှဖန်ဆင်းတယ်ဆိုတဲ့အရာကိုနော်ဓမ္မတစ်ထဲမှာလည်းကျွန်တော်တို့ကျမ်းစာကကျွန်တော်တင်ကြားထားတယ်အဲ့ဒီအရာကိုဘယ်ထဲမှာတွေ့ရတယ်လဲဆိုတော့ဟေဘရဲအခန်းကြီး7အပိုင်ငယ်3ထဲမှာဟေဘရဲဩဝါဒစာအခန်းကြီး7အပိုင်ငယ်3ထဲမှာကျမ်းစာကဘာပြောတယ်လဲဆိုတော့ယခုမြင်ရသောအရာတို့သည်အရင်ထင်ရှားသောအရာထဲကမဖြစ်ပဲလောကဒတ်တို့သည်ဘုရားသခင်အမိန့်တော်ကြောင့်သာတီကိုငါတို့သည်ယုံကြည်ခြင်းအပြင်တည်ကြ၏နော်ဘုရားသခင်ရဲ့နှုတ်ထွက်ဘုရားသခင်အမိန့်တော်လို့ပြောတဲ့အခါမှာနော် option ကိုပြောတာမဟုတ်ပါဘူးရွေးချယ်ခြင်းကိုပြောတာမဟုတ်ဘူးသူရဲ့အမိန့်ဘာကြောင့်အမိန့်ဆိုတာကနော်တကယ်ကိုရှိတဲ့သူကိုယ့်ရဲ့ပုံမှာဘယ်လိုပြောမလဲအာနာရှိတဲ့သူကသာအမိန့်ပေးနိုင်တာဖြစ်တယ်အခုကျမက
ဥပမာအနေနဲ့ပေါ့နော်ကျမကဒါတကယ်စစ်ဘိုလ်ကြီးဖြစ်မယ်ဆိုရင်ကျမမှာအမိတ်ပေးနိုင်တဲ့အစွမ်းရှိတယ်ဘာကြောင့်လဲဆိုတော့ကျမကစစ်ဘိုလ်ဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့စစ်ဘိုလ်မဟုတ်တဲ့စစ်သားတယောက်ကနော်စစ်ဘိုလ်ကိုအမိတ်ပေးလို့မရဘူးဘာကြောင့်လဲသူနဲ့သူ့ရဲ့ level ချင်းကမတူဘူးအဲ့လိုပဲဖျားသခင်ကဒီလောကကိုဖန်ဆင်းတဲ့အခါမှာအမိတ်နဲ့ဖန်ဆင်းတယ်ဘာကြောင့်အဲ့ဒီလောကအရာတွေကဖြစ်လာလဲဆိုတော့ဖျားသခင်ကနော်သူကဖျားဖြစ်တယ်အရာအလုံးရဲ့အရာအမြင့်ဆုံးသောဖျားဖြစ်တယ်ဘယင်ဖြစ်တယ်အရှင်ဖြစ်တယ်အဲ့ဒါကြောင့်မလို့သူ့ရဲ့နှုတ်ထွက်အားဖြင့်သူနှုတ်ကနေပြီးတော့မှဖြစ်စေလို့ပြောလိုက်တာ ਨੇ အရာအလုံးကဖြစ်ပေါ်လာတာဖြစ်တယ်နော်ဟိုအရင်ကတည်းကရှိပြီးသားနော်နှစ်ပေါင်း3000ကတည်းကရှိပြီးတဲ့အရာကိုဘုရားသခင်ဖြစ်စေဆိုပြီးတော့လောက်တာမဟုတ်ပါဘူးအဲ့လိုမျိုးပြောတဲ့သူတွေရဲ့စကားကိုနားမထောင်ပါနဲ့ဘာကြောင့်လဲဆိုတော့သူတို့ရဲ့တိတ်ပံပညာသူတို့ကိုသူတို့ဉာဏ်ကြီးရှင်နော်အထူးသဖြင့်တိတ်ပံပညာရှင်တွေခရိယန်တိတ်ပံပညာရှင်တွေကအကျမ်းစာကိုသူတို့ရဲ့တိတ်ပံပညာရှင်နဲ့တိတ်ပံနဲ့အညီနော် fix လို့ခေါ်တဲ့ညီအောင်သူတို့ဘလိုနီးနဲ့နော်ကျမ်းစာကိုတိတ်ပံနဲ့ညီအောင်ဘလိုလုပ်မလဲဆိုတော့သူတို့ကပြုလုပ်နေကြတာဖြစ်တယ်အဲ့ဒီအရာတွေကိုရှောင်ရှားဖို့ကျမတို့နော်ကျမ်းစာနဲ့အညီလိုက်လျှောက်ဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုကျမ်းစာကဖခင်တကယ်နှုတ်ကပတ်တော်ဖြစ်တယ်။နော်ကျမတို့တာမန်လူတွေရေးတဲ့ကျမ်းစာမဟုတ်ဘူး။ဖခင်တခင်နှုတ်ကနေပြီးတော့မှထွက်လာတဲ့အရာကိုလူသားတွေကနော်ဖခင်တကယ်လူကိုအသုံးပြုပြီးတော့မှသူ့ရဲ့တန့်ရှင်တော်ဝိညာဉ်တော်ရဲ့ကြီးကြပ်မှုအောက်မှာရေးတာဖြစ်တယ်။ဆိုတော့ဖခင်တခင်ရဲ့နှုတ်ထွက်ကမားတယ်ဆိုတာမရှိပါဘူး။အကယ်၍သာဖခင်တခင်နှုတ်ထွက်ကမားမယ်ဆိုရင်တင်းနဲ့ကျွန်တော်ရဲ့အကယ်တင်ခြင်းဆိုတာလည်းကျွန်တော်ရှိလာနိုင်မှာမဟုတ်ဘူး။ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကိုအခြေခံပြီးတော့မှကျွန်တော်အရာအလုံးကိုဆင်ခြင်ဖို့လိုအပ်ပါတယ်။အဲ့ကျမ်းစာထဲမှာနော်ဒီဘုရားသခင်ကဖန်ဆင်းတဲ့အရာတွေလောကကောင်းကင်မြေကြီးစัจ java တစ်ခုလုံးကိုဖန်ဆင်းတဲ့အခါမှာဘာမှမရှိခြင်းနော်ဘာမှမရှိခြင်းလို့ပြောတဲ့အခါမှာ empty ဘာမှကိုမရှိခြင်းကနေပြီးတော့မှသူ့ရဲ့အမိတ်အားဖြင့်သူ့ရဲ့နှုတ်တကိုးတော်သူ့ရဲ့တကိုးတော်အားဖြင့်ဖန်ဆင်းတဲ့အရာကိုကျွန်တော်တို့သိရတယ်။ဒါအပြင်ယောဟန်ကဘာပြောလဲဆိုတော့ယောဟန်အခန်းကြီး1ပိုက်ငယ်3ထဲမှာရှင်ယောဟန်ကနော်ဖန်ဆင်းခြင်းအကြောင်းကိုဘယ်လိုပြောထားလဲဆိုတော့ယောဟန်အခန်းကြီး1ရှင်ယောဟန်ဩဝါဒစာရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုက်ငယ်3ထဲမှာကျမ်းစာကဘာပြောတယ်လဲဆိုတော့ထိုနှုတ်ကပတ်တော်သည်ယေရှုကိုဆိုလိုတာဖြစ်တယ်ထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာလောကကိုကြည့်ပါဘုရားသခင်ရဲ့ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာဆိုလို့တစ်ခုမှကိုမရှိပါဘူးနော်ကျမ်းစာကမရှိဘူးလို့ပြောတဲ့အရာကိုကျမတို့ကရှိတယ်လို့ပြောရင်တော့နော်တစ်ခုတော့တစ်ခုလွဲမှကျွန်ုပ်တို့နဲ့လွဲမှနေပြီဘာကြောင့်လဲဆိုဘုရားသခင်ဉာဏ်တော်ကိုကျမတို့ဘယ်တော့မှမမီနိုင်ဘူးအဲကြောင့်လို့ကျွန်တော်ဆုတောင်းတယ်ဆိုတော့ဘုရားသခင်အလိုတော်သိဖို့နော်ဆိုတော့ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစ်စုံတစ်ခုမှမရှိဘူးလို့ကျမ်းစာကပြောတဲ့အခါမှာလောကအရာလုံးကိုဘုရားသခင်ဖန်ဆင်းတယ်ဆိုတဲ့အရာကိုဆိုလိုတာဖြစ်တယ်နော်ဆိုတော့ဘုရားသခင်ဖန်ဆင်းခြင်းကဘာမှမရှိခြင်းတဲ့ကနေဖန်ဆင်းတယ်လို့နော်ဘာမှမဖြစ်သေးတဲ့အရာကနေပြီးတော့မှဘုရားသခင်ဖြစ်စေတာဖြစ်တယ်ဆိုတော့လူတယောက်ကကျမတို့ကိုမေးတယ်မယုံအထူးသဖြင့်မယုံကြည်သောသူတွေကဒီအရာတွေကိုသူတို့ကဂရုစိုက်မှာမဟုတ်ဘူး။ဘာကြောင့်လဲသူတို့ရဲ့စိတ်ထဲမှာသိပ္ပံပညာရှင်တွေရဲ့ပြောကြားမှုတွေကသူတို့ရဲ့စိတ်ထဲမှာနေရာယူထားပြီးဖြစ်တဲ့အတွက်ကြောင့်သူတို့ကသိပ္ပံပညာရှင်တွေရဲ့ပြောတာကိုယုံကြတယ်။ဒါပေမဲ့အဲ့သိပ္ပံပညာရှင်တွေရဲ့သိပ္ပံပညာရှင်ဖြစ်တဲ့ဘုရားသခင်နော်တကယ်အမြင့်ဆုံးသောသိပ္ပံပညာရှင်ရဲ့နော်သိပ္ပံပညာရှင်ထက်တောင်မှနိုင်စားလို့ကိုမရပါဘူး။ဘုရားသခင်ကတကိုးတော်ဉာဏ်တော်ရှင်ဖြစ်တဲ့ကျမတို့ဘုရားသခင်နှုတ်ကပတ်တော်ကိုဖတ်ခြင်းအပြင်နော်ဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာကျမတို့နှိမ့်ချတော်တတ်တာမရှိဘဲနဲ့နော်ဖတ်မယ်ဆိုရင်နားမလည်နိုင်ပါဘူးဆိုတော့ဒီဖန်ဆင်းခြင်းကအလိုလျောက်ဖြစ်လာတာမဟုတ်ဘူးဒရထုတွေပေါင်းပြီးတော့မှလည်းဖြစ်လာတာမဟုတ်ဘူးကောလောသဲခန်းကြီး1ပိုက်ငယ်16ကနေပြီးတော့မှ7ထဲမှာကျမ်းစာထဲမှာproof text တွေအများကြီးရှိပါတယ်ကျမ်းစာထဲမှာသက်သေတွေအများကြီးရှိပါတယ်ဒီဖန်ဆင်းခြင်းကဘာမှမရှိခြင်းတဲ့ကနေပြီးတော့မှဖြစ်လာတယ်ဆိုတော့နော်သက်သေတွေကိုကျမ်းစာထဲမှာကျမ်းစာကိုယ်တိုင်ကသက်သေခံတာဖြစ်ပါတယ်အဲ့တော့ကောလောသဲခန်းကြီး1ပိုက်ငယ်16ကနေပြီးတော့မှ7ထဲမှာကျမတို့ကိုကျမ်းစာကပြောတယ်လဲဆိုတော့ကောလောသဲခန်းကြီး1ပိုက်ငယ်16ထဲမှာအကြောင်းမူကားထိုသားတော်သည်ကောင်းကင်ပေါ်မြေကြီးပေါ်မှာရှိသမျှသောယူပအရာအယူပအရာယာဇပလင်ဖြစ်စေအစိုးရချင်းတကိုးဖြစ်စေအထွတ်အမြတ်ဖြစ်စေအာနာဆက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်အဖို့လို့ငါ၎င်းခတ်သိမ်းသောအရာတို့သည်
ဖန်ဆင်းလျက်ဖြစ်ကြ၏နော်ဖန်ဆင်းတယ်ဆိုတာကဘာမှမရှိခြင်းကနေပြီးတော့မှအရာတစ်ခုကျွန်တော်တို့ပြုတ်လို့တဲ့အခါမှာအဲ့ဒါကိုဖန်ဆင်းတာလို့ခေါ်တယ်လောကအရာတွေကိုကြည့်ပါနော်ကျွန်တော်တို့အိမ်တွေကားတွေအရာမှန်သမျှနော်ဇပွဲတွေအရာမှန်သမျှလောကလူတွေပြုတ်လို့တဲ့အရာတွေကဖန်ဆင်းတာလို့မခေါ်ပါဘူးအဲ့ဒါကိုတီထွင်တယ်လို့ခေါ်တယ်နော်တီထွင်တာနဲ့ဖန်ဆင်းတာနဲ့မတူပါဘူးတီထွင်တယ်ဆိုတာကအရာတစ်ခုပေါ်မှာမိခိုပြီးတော့မှအဲ့ဒီတခြားသောအရာတစ်ခုကိုပြုတ်လောက်တာဖြစ်တယ်ဖန်ဆင်းတယ်ဆိုတဲ့အခါမှာဘာမှမရှိခြင်းနော်တီထွင်ဖို့ရတီထွင်ဒါနဲ့မတူဘဲဒီဖန်ဆင်းခြင်းကအခြေခံအရာရှိသည်ဖြစ်စေမရှိသည်ဖြစ်စေနော်အလိုလိုအလျောက်နော်သူ့အခြေခံအရာတစ်ခုပေါ်မှာအခြေခံပြီးတော့ဖြစ်လာတာမဟုတ်ဘဲနဲ့ဒီတကိုးတော်ရှင်ကတာလင်ဒီအရာကိုဖန်ဆင်းနိုင်တာဖြစ်တယ်ဆိုတော့ဒီအရာအလုံးကိုဖန်ဆင်းနိုင်တဲ့သူကဘယ်သူပဲရှိလဲဆိုတော့ဖရာသခင်ပဲရှိတယ်ဖရာသခင်ကလွဲပြီးတော့မှဘယ်သူဘယ်ဝါကနော်အရာတစ်ခုကိုမဖန်ဆင်းနိုင်ပါဘူးโอเคဖန်ဆင်းတယ်လို့ပြောတဲ့အခါမှာဘာမှမရှိခြင်းထဲကနေပြီးတော့မှဖန်ဆင်းတာဖြစ်တယ်အခုကျမတို့နော်အရင်တော့ကလည်းကျမဒီဥပမာနည်းနဲ့ပြင်ဟင်းချက်တဲ့အခါမှာကြက်သားဟင်းချက်ဖို့ရန်အတွက်ကြက်သားမရှိဘဲနဲ့ကျမတို့ကြက်သားဟင်းချက်လို့ရပါသလားမရပါဘူးเนาะကြက်သားဟင်းချက်ဖို့ရန်အတွက်ကျမတို့ကြက်သားရှိရမယ်เนาะသူရဲ့အထဲမှာထည့်ရမယ်ကြက်သားဟင်းထဲမှာထည့်ရမယ်အရာတွေရှိဖို့လိုအပ်တယ်ကြက်သားဟင်းတစ်ခုကိုတည်ထွင်ဖို့ရန်အတွက်သူရဲ့လိုအပ်တဲ့အရာကကြက်သားစားเนาะငံပြားရည်အမျိုးစုံပေါ့เนาะအဲ့ဒါတွေလိုအပ်တယ်ဒါပေမဲ့တီထွင်တယ်လို့ပြောတဲ့အခါမှာအဲ့ဒါတွေမလိုအပ်ဘူးမလိုအပ်ဘဲနဲ့နှုတ်နဲ့ဖြစ်စေလို့ပြောတဲ့အခါမှာသူ့အတူဖြစ်လာတဲ့အရာကိုနော်တကိုးရှင်ကတာလင်အရာတစ်ခုကိုဖန်ဆင်းနိုင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့နှုတ်ထွက်တကိုးကတကယ်ကိုနော်တကိုးကြီးတဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒီလောကအရာတွေကိုဖန်ဆင်းတဲ့လောကအရာတွေကိုကျွန်မကြည့်တဲ့အခါမှာတောင်တန်းတွေကောင်းကင်တွေနော်အဲ့ဒီအရာတွေကြည့်တဲ့အခါမှာဘုရားသခင်ရဲ့တကိုးတော်ဘုရားသခင်ဖန်ဆင်းခြင်းအရာကိုကျွန်မသိနိုင်တယ်နော်ဆိုတော့တချို့လူတွေကဒီဖန်ဆင်းခြင်းဆိုတာကိုမယုံဘူး။ဘာကြောင့်လဲဆိုတော့အခုနကကျွန်တော်ပြောသလိုပဲသိပ္ပံပညာရှင်တွေကသူတို့ရဲ့အယူအယသူတို့ရဲ့ခံယူချက်အရာဒီကဘာကြီးကဘယ်လိုမျိုးဖြစ်ပေါ်လာလဲဆိုတော့တွက်ထုတွေပေါင်းပြီးတော့မှเนาะမုံတိတိအမုံလေးတွေပေါင်းပြီးတော့မှเนาะသူတို့ကစုရင်းနဲ့တကယ်ကိုတွက်ထုကြီးဖြစ်ပြီးတော့မှကဘာကြီးဆိုတာဖြစ်လာပါတယ်เนาะအဲ့ဒါတွေကစဉ်းစားကြည့်ပါတကယ်ပဲစဉ်းစားကြည့်ပါအရာတစ်ခုကเนาะဘယ်လိုလို့ပြုတ်လုတဲ့သူမရှိဘူးဆိုရင်ဘယ်လိုလို့ဖြစ်လာနိုင်ပါလဲအရာတစ်ခုတောင်မှနော်ကျမတို့ကင်ဆွဲနေတဲ့အရာစာအုပ်ပဲဘာအရာပဲဖြစ်ပြုတ်လုတဲ့သူရှိတယ်နော်တီထွင်မှုမှာတောင်မှပြုတ်လုတဲ့သူရှိတယ်ပြုတ်လုတဲ့သူရှိမှသာအဲ့ဒီတီထွင်မှုတစ်ခုကဖြစ်လာမှာဖြစ်တယ်အဲ့လိုပဲနော်စဉ်းစားကြည့်ပါဒီကဘာကြီးဖြစ်ဖို့ရန်တော့နော်ဒီကဘာကြီးတစ်ခုလုံးလောကစัจ java ကြီးတစ်ခုလုံးဖြစ်ဖို့ရန်အတွက်ဖန်ဆင်းခြင်းမရှိဘူးဆိုရင်ဘယ်လိုလုပ်ဖြစ်လာနိုင်မှာလဲဆိုတော့အဲ့ຢာတွေကိုเนาะကျမတို့နံပါတ်1ချက်အနေနဲ့ဘုရားသခင်ကလောကကိုဖန်ဆင်းတဲ့အခါမှာဘာမှမရှိခြင်းကနေပြီးတော့မှဖန်ဆင်းတယ်เนาะအဲ့ဒီຢာတွေကိုကျမတို့ခုနကျမ်းစာထဲမှာဖတ်သွားတဲ့အထဲမှာတွေ့ရတယ်เนาะထမြောက်ရာကျမ်း20:17ပြီးတော့ယောဟန်ခန်းကြီး1ပိုင်ငယ်3ကောလောသဲခန်းကြီး16စက္ကွန်ထဲမှာဘုရားသခင်ကဘာမှမရှိခြင်းတွေကနေဖန်ဆင်းတယ်ဆိုတဲ့အရာကိုကျမ်းစာနဲ့ညီကျမတို့လေ့လာခဲ့ပြီးဖြစ်တယ်ဆိုတော့နံပါတ်1ချက်အနေနဲ့အဲ့ဒီဖန်ဆင်းခြင်းကိုဘယ်သူကလုပ်လဲနော်ဘယ်သူကဒီဖန်ဆင်းခြင်းကိုလုပ်တယ်လဲဆိုတော့ဖန်ဆင်းခြင်းကသုံးပါးတဆူတည်သောဘုရားသခင်ရဲ့လှုပ်ဆောင်ချက်ဖြစ်တယ်နော်ကျမ်းစာထဲမှာထာဝရကဘာဦးကျန်ခန်းကြီး1ပိုင်ငယ်1ထဲမှာအဆောက်အဦနဲ့ဘုရားသခင်ဒီလို့ပြောတဲ့အခါမှာခမဲတော်တပါးကပဲဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတာမဟုတ်ပါဘူးเนาะသုံးပါးတဆူတည်သောဘုရားလို့ပြောတဲ့အခါမှာဒီသုံးပါးတဆူတည်သောဘုရားကဖန်ဆင်းခြင်းမှာလည်းသူတို့ရဲ့တာဝန်เนาะတာဝန်တွေကိုကျွန်တော်တို့ဒီနေ့လေ့လာသွားမှာဖြစ်တယ်ဒီဖန်ဆင်းခြင်းကိုဘယ်သူကပြုလုပ်လဲဆိုတော့သုံးပါးတဆူတည်သောဘုရားကပြုလုပ်တာဖြစ်ပါတယ်เนาะဆိုတော့တိချာလေးမှတ်ထားပါသုံးပါးတဆူတည်သောဘုရားရဲ့ပြုလုပ်ခြင်းလှုပ်ဆောင်ခြင်းကြောင့်ဖန်ဆင်းခြင်းဆိုတာဖြစ်လာတာဖြစ်တယ်။တင်နဲ့ကျွန်တော်ဖြစ်လာတာဖြစ်ပါတယ်။လောကအရာတွေဖြစ်လာတာဖြစ်ပါတယ်။အဲ့တော့နော်ဘယ်လိုမျိုးသုံးပါးတဆူတည်သောဘုရားကသူတို့ရဲ့နော်ဖန်ဆင်းခြင်းမှာဘယ်လိုမျိုးသူတို့ရဲ့တာဝန်သူတို့ရဲ့ပြုလုပ်ခြင်းသူတို့ရဲ့ function တွေကဘာတွေလဲဆိုတာကိုကျွန်တော်တို့ကျမ်းစာနဲ့အညီပြန်လည်ပြီးတော့အခုလေ့လာမှာဖြစ်ပါတယ်။ဆိုတော့
ကျန်းစာထဲမှာခုနဖတ်သွားတဲ့အထဲမှာဖျားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ဆိုပြီးတော့မှကျန်းစာကအတိအကျပြောတယ်နော်အဲ့ဒီထဲမှာဖျားသခင်ဒီလို့ပြောတဲ့အခါမှာခမဲတော်တစ်ပါးကိုပြောတာမဟုတ်ပါဘူးနော်ခမဲတော်ကဖန်ဆင်းတယ်ပြီးတော့ဟေပြက်ခန်းကြီးတဲ့အပိုင်းငယ်နှစ်ထဲမှာရှင်ပေါလုကနော်ဒီဖန်ဆင်းခြင်းအကြောင်းကိုပြောတဲ့အခါမှာယေရှုကသူ့ရဲ့နေရာယေရှုရဲ့နေရာကဖန်ဆင်းခြင်းမှာယေရှုရဲ့နေရာဘာလဲဆိုတာကိုရှင်ပေါလုကဟေပြက်အခန်းကြီး1အပိုင်းငယ်နှစ်ထဲမှာနော်ကျမတို့ကိုပြောထားတယ်အဲ့ဒီအရာကိုမပြောခင်မှာအခန်းငယ်1ကနေဘယ်လိုပြောမလဲဖတ်ရအောင်အခန်းငယ်1ကနေပြီးတော့မိနစ်ထဲမှာဟေပြက်အခန်းကြီး1အပိုင်းငယ်1ရှေးလွန်လေပြီးသောအခါပရောဖက်များအပြင်ဘိုးဘေးတို့အားအထက်ထက်အနီးနီးဗျာဒိတ်ပေးတော်မူသောဖျားသခင်သည်ဤနောက်ဆုံးသောကာလအခါမိမိသားတော်အပြင်ငါတို့အားဗျာဒိတ်တော်ပေးတော်မူပြီးအခန်းငယ်နဲ့ထိုသားတော်ကိုအလုံးစုံတို့၏အမွေခံသခင်အရာ၌ခန့်ထားတော်မူပြီးသခင်ယေရှုကိုဆိုလိုတာဖြစ်တယ်သားတော်အပြင်လောကဓာတ်တို့ကိုတည်တော်မူ၏သားတော်အပြင်ဒီသားတော်ကဘာတူလဲယေရှုဖျားဖြစ်တယ်ယေရှုဖျားအပြင်လောကဓာတ်ကိုတည်တယ်လို့ပြောကြတဲ့ကိုကယေရှုကကဘာဦးကျမ်းနော်လောကမှာဖြစ်ခင်ကလေးကသူကဖျားဖြစ်နေခြင်းကိုဒီကျမ်းစာထဲမှာတွေ့ရတာဖြစ်တယ်ဆိုတော့ဖန်ဆင်းခြင်းဖြစ်နေတဲ့အခါမှာယေရှုကရှိလားဆိုတော့ရှိပါတယ်နော်မရှိဘူးလို့ပြောတဲ့သူရှိရင်နော်ကျမ်းစာကိုဖတ်ပြပြီးတော့မှပြပါဒီထဲမှာသားတော်အဖြစ်လောကဓာတ်တို့ကိုတည်တော်မူ၏နော်ယေရှုခရစ်အဖြစ်ဘုရားသခင်ကဒီလောကကိုတည်တယ်နော်လောကကိုတည်တယ်ဒါအပြင်ဒီနော်လောကကိုတည်တဲ့လို့ပြောတဲ့အခါမှာကောလောသဲခန်းကြီး1ပိုင်းငယ်16ခုနကျွန်တော်တို့ဖတ်သွားတဲ့ကောလောသဲခန်းကြီး16ထဲမှာပြန်လည်ပြီးတော့မှဖတ်ရအောင်အကြောင်းမူကားထိုသားတော်ဆိုတာဘုရားသခင်သားတော်ယေရှုကိုဆိုလိုတာဖြစ်တယ်အဲ့ဒီယေရှုကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အခါမှာခမဲတော်နဲ့အတူတန်ရှင်တော်ဝိညာဉ်တော်နဲ့အတူသူတို့က3ယောက်ပေါင်းပြီးတော့မှဖန်ဆင်းတာဖြစ်တယ်နော်တချို့လူတွေက3ပါးတဆူသည်တော့ဘုရားကိုမယုံကြဘူးတချို့လူတွေကလည်းယုံကြည်တယ်ဒါပေမဲ့ကျမ်းစာထဲမှာ3ပါးတဆူသည်တော့ဘုရားဆိုပြီးတော့မှအတိအကျမပြောပေမဲ့3ပါးတဆူသည်တော့ဘုရားဖြစ်တယ်ဆိုတဲ့အရာကိုကျမ်းပိုက်တွေအပြင်ကျွန်တော်တို့ဖတ်တဲ့အခါမှာတွေ့ရတာဖြစ်တယ်ဆိုတော့ဒီထဲမှာဖန်ဆင်းခြင်းကိုပြုလုပ်တဲ့အခါမှာလည်းသားတော်ကနော်သားတော်ရဲ့လှုပ်ဆောင်ခြင်းကိုလည်းကျွန်တော်တို့တွေ့ရတယ်ကောလောသဲခန်းကြီး16ထဲမှာဗာပြောလဲဆိုတော့အကြောင်းမူကားကောလောသဲခန်းကြီး1ပိုင်းငယ်16ထဲမှာအကြောင်းမူကားထိုသားတော်သည်ကောင်းကင်ပေါ်မြေကြီးပေါ်ရှိသမျှသောယူပအရာအယူပအရာယာဇပလင်ဖြစ်စေအစိုးရချင်းဖြစ်စေတကိုးဖြစ်စေအထွတ်အမြတ်ဖြစ်စေအာနာဆက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏နော်ဖန်ဆင်းခြင်းထဲမှာလည်းသားတော်လည်းပါပါတယ်နော်ခမဲတော်တယောက်တည်းမဟုတ်ပါဘူးနော်ခမဲတော်တယောက်တည်းမဟုတ်တဲ့အပြင်သားတော်နဲ့တန်ရှင်တော်ဝိညာဉ်တော်ကလည်းပါတယ်ဆိုတော့အခုချိန်မှာကျွန်တော်တို့လေ့လာရတာသားတော်ရနော်ဒီတန်ဖန်ဆင်းခြင်းထဲမှာပါသလားမပါလားဆိုတာကိုကျမ်းစာနဲ့ကျွန်တော်လေ့လာတဲ့အခါမှာနော်ဖခင်တန်ရှင်တော်သားတော်ရဲ့ပါဝင်ခြင်းသားတော်ရဲ့ဖန်ဆင်းခြင်းထဲမှာပါဝင်ခြင်းကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်ထိုသခင်အဖြစ်ယေရှုကိုဆိုလိုတာဖြစ်တယ်ထိုသခင်အဖြစ်၎င်းထိုသခင်အဖို့လို့ငါ၎င်းဒီလောကကိုဖန်ဆင်းရတဲ့ရည်ရွယ်ချက်ကထိုသခင်အဖို့လို့ငါ၎င်းခတ်သိမ်းတော်အရာတို့သည်ဖန်ဆင်းလျက်ဖြစ်ကြ၏ယေရှုခရစ်အဖြစ်ဒီကောင်းကင်နဲ့မြေကြီးကိုဘုရားသခင်ကဖန်ဆင်းတာဖြစ်တယ်နော်ဖန်ဆင်းတာဖြစ်တယ်လို့နော်ဒီဖန်ဆင်းခြင်းကလည်းတန်ရှင်တော်သားတော်ရဲ့နော်လောက်ရက်လည်းဖြစ်ပါတယ်ဘုရားသခင်ကခမဲတော်ကနော်ဖန်ဆင်းတယ်သားတော်လည်းအဲ့ဖန်ဆင်းခြင်းထဲမှာပါတယ်လို့နော်တန်ရှင်တော်ဝိညာဉ်တော်လည်းပါပါတယ်ယောဟန်ခန်းကြီး1ပိုက်ငယ်3ထဲမှာဘာပြောထားတယ်လဲဆိုတော့ယောဟန်ခန်းကြီး1ပိုက်ငယ်3ထဲမှာနော်ယေရှုဖျားရဲ့ပါဝင်ခြင်းကိုလည်းကျမတို့တွေ့ရတယ်ဖန်ဆင်းခြင်းထဲမှာနော်ဖန်ဆင်းခြင်းထဲမှာပါဝင်တဲ့အကြောင်းကိုယောဟန်အခန်းကြီး1အပိုက်ငယ်3ထဲမှာထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိဆိုပြီးတော့မှကျမတို့အခုနဖတ်ထားတဲ့ယောဟန်အခန်းကြီး1ပိုက်ငယ်3ထဲမှာနော်ဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိပါဘူးဆိုဒီဖန်ဆင်းခြင်းကကောင်းကင်မြေကြီးစัจ java လာတစ်ခုလုံးဖြစ်တယ်လောကမှာမဖြစ်တဲ့နော်လောကမှာမရှိတဲ့အရာလုံးကိုနော်မရှိတဲ့အရာ
ဖန်ဆင်းခြင်းဘုရားသခင်မှာဖန်ဆင်းတဲ့အရာဆိုလို့တခုမှမရှိပါဘူးဆိုတော့ဖန်ဆင်းတာနဲ့တီထွင်တာနဲ့ကိုမလွဲစေချင်ဘူးเนาะတီထွင်တယ်ဆိုတာကအရာတစ်ခုပေါ်မှာမိခိုပြီးတော့မှတီထွင်တာဖြစ်တယ်ကျမတို့စာအုပ်တအုပ်ကိုထုတ်ဖို့ရန်အတွက်တစ်ပင်ကိုเนาะတစ်ပင်ကเนาะအရွက်တွေပဲဖြစ်တစ်ပင်ကိုသုံးပြီးတော့မှသူတို့စာအုပ်တွေကိုထုတ်ကြတယ်ဆိုတော့တီထွင်တယ်ဆိုတာကအဲ့လိုမျိုးစာအုပ်ထုတ်ကိုတီထွင်တယ်ဆိုတာကအဲ့လိုမျိုးเนาะအဲ့ဒီတစ်ပင်ကနေပြီးတော့သူတို့အမျိုးမျိုးเนาะအစင်စင်ကဲလုပ်ပြီးတော့မှတီထွင်တာဖြစ်တယ်ဒါပေမဲ့ဖန်ဆင်းခြင်းကအဲ့လိုမဟုတ်ပါဘူးအရာတစ်ခုပေါ်မှာမိခိုပြီးတော့မှသူကဖန်ဆင်းတာနှုတ်တော်အားဖြင့်ဖြစ်စေလို့ပြောကြတယ်နှုတ်တော်တကိုးအားဖြင့်ဘာမှမရှိခြင်းတဲ့ကနေပြီးတော့မှဖြစ်လာတာဖြစ်တယ်အဲ့လိုမျိုးဖန်ဆင်းတဲ့သူကဘယ်သူတွေလဲဆိုတော့တကယ်နော်ဘယ်သူတွေလဲလို့ပြောတဲ့အခါမှာသုံးပါးတဆူတည်းတော့ဖျားသခင်ဖြစ်ပါတယ်ဆိုတော့ကျမတို့ခုနတန်ရှင်တော်တားတော်ရဲ့ပါဝင်မှုကိုကျမတို့ဖတ်ပြီးသွားပြီဆိုတော့တန်ရှင်တော်ဝိညာဉ်တော်ကသူ့ရဲ့တာဝန်နော်ဖန်ဆင်းခြင်းထဲမှာသူကဘာလုပ်လဲနော်ကျမတို့သိချင်ကြတယ်ဆိုတော့โอเคခမဲတော်ကဖန်ဆင်းတယ်เนาะဘုရားသခင်ကဖန်ဆင်းတယ်တားတော်ကလည်းဖန်ဆင်းခြင်းထဲမှာပါတယ်ခမဲတန်ရှင်တော်ဝိညာဉ်တော်ကရောသူ့ရဲ့ဖန်ဆင်းခြင်းထဲမှာဘယ်လိုမျိုးသူကအလုပ်လုပ်လဲဆိုတာကိုကျမတို့အခုလေ့လာမှာဖြစ်တယ်ကပ္ပဦးကျမ်းခန်းကြီး1เนาะကပ္ပဦးကျမ်းကတကယ်ကိုအခြေခံကျမ်းဖြစ်တယ်ကပ္ပဦးကျမ်းခန်းကြီး1အပိုင်းငယ်နှစ်ကနေ3ထဲကိုကျမတို့ဖတ်တဲ့အခါမှာเนาะဒီချာလေးဂရုစိုက်ပြီးတော့မှဖတ်ပေးပါကပ္ပဦးကျမ်းခန်းကြီး1အပိုင်းငယ်နှစ်ကနေ3ထဲမှာနော်အခုနအခန်းငယ်1ကအစဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏အခန်းငယ်2မြေကြီးသည်အစင်းတံမရှိလွတ်လပ်လဟာဖြစ်၏နတ်နဲရအရက်ကိုမောင်မိုက်ဖုံးလွှဲ၍ဘုရားသခင်၏ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဘုရားသခင်၏ဝိညာဉ်တော်သည်ဆိုတဲ့အရာကိုနော်အာယုံစိုက်စေခြင်းနဲ့အခန်းငယ်3ထဲမှာဖျားသခင်ကလည်းအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေ၏ဆိုတော့တန်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုကိုလည်းကျွန်တော်တို့တွေ့ရတယ်ဖျားသခင်ဝိညာဉ်တော်ကဘာလုပ်လဲဆိုတော့အဲ့ဒီအမောင်ထဲမှာအလင်းကိုပေးတဲ့သူဖြစ်တယ်နော်ဒီမြေကြီးအစအုံမှာဖျားသခင်ကောင်းကင်တဲ့မြေကြီးကိုဖန်ဆင်းတယ်အဲ့ချိန်တုန်းမှာအလင်းတို့အမောင်တို့ဆိုတာအလင်းဆိုတာမရှိသေးဘူးနော်ဆိုတော့လွတ်လပ်ဟာလာဖြစ်တယ်ဘာမှမရှိဘူးနော်လွတ်လပ်လဟာဆိုတာကဘာမှကိုမရှိဘူးနော်ကျယ်ရီလာတွေဆိုတာလည်းမရှိသေးဘူးအလင်းနဲ့အမောင်ဆိုတာလည်းမရှိသေးဘူးဘာစွန်ဘာမှကိုမရှိသေးဘူးအဲ့လိုမျိုးအချိန်မှာတန့်ရှင်တော်ဝိညာဉ်တော်ကဘာလုပ်လဲဆိုတော့ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်ဒီဖျားသခင်ဝိညာဉ်တော်ဆိုတာကတန့်ရှင်တော်ဝိညာဉ်တော်ကိုဆိုလိုတာဖြစ်ပါတယ်ဆိုတော့တန့်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကဒီနေရာမှာကျွန်တော်တို့တွေ့နိုင်တယ်နော်တန့်ရှင်တော်ဝိညာဉ်တော်ကတန့်ရှင်ဖန်ဆင်းခြင်းထဲမှာမပါဘူးလို့မပြောပါနဲ့ကျမ်းစာထဲမှာကျွန်တော်တွေ့ရပါတယ်တန်ရှင်တော်ဝိညာဉ်တော်ကရေမျက်နှာပြင်မှာလှုပ်ရှားပြီးတော့မှဖျားသခင်အလင်းဖြစ်စေလို့ပြောတဲ့အခါမှာเนาะအလင်းဖြစ်လာတာဖြစ်ပါတယ်အဲ့တော့ခမဲတော်တားတော်တန်ရှင်တော်ဝိညာဉ်တော်ရဲ့ပါဝင်ခြင်းတွေကိုကျွန်တော်တို့ဒီနေ့သိပြီးဖြစ်တဲ့အတွက်ကြောင့်ဒီဖန်ဆင်းခြင်းမှာဘသူကပြုလုပ်လဲဆိုတော့သုံးပါးတဆူကြီးတော်ဘုရားကပြုလုပ်တယ်လို့ဒီဖန်ဆင်းခြင်းကလည်းသုံးပါးတဆူကြီးတော်ဘုရားရဲ့လုပ်ရဖြစ်ပါတယ်လှုပ်ဆောင်ချက်ဖြစ်ပါတယ်သုံးပါးတဆူကြီးတော့ဘုရားကမရှိဘူးဆိုရင်เนาะကျမတို့ဒီလောကတင်းနဲ့ကျွန်တော်ဆိုတာလည်းဖြစ်လာမှာမဟုတ်ပါဘူးအဲ့တော့ဒီနံပါတ်1ချက်အနေနဲ့ဘုရားသခင်ကဘာမှမရှိခြင်းကနေပြီးတော့မှဖန်ဆင်းတယ်နံပါတ်2ချက်အနေနဲ့ဒီဖန်ဆင်းခြင်းကိုဘယ်သူကပြုလုပ်လဲဆိုတော့သုံးပါးတဆူကြီးတော့ဘုရားကပြုလုပ်တယ်နံပါတ်3ချက်အနေနဲ့เนาะဒါဆိုနံပါတ်3ချက်အနေနဲ့ကျွန်တော်သိရမှာဘာကြောင့်ဒီကဘာကြီးကိုဖန်ဆင်းလဲဘာကြောင့်ဒီစัจ java လာကြီးတစ်ခုလုံးဘုရားသခင်ကဖန်ဆင်းတယ်လဲဒီစัจ java ကြီးတစ်ခုလုံးမတော်မဆဖြစ်လာတာလားနော်ဘုရားသခင်ကမာယုံပြီးတော့မှပြုတ်လုပ်တဲ့အရာလားဆိုတဲ့အရာကိုကျွန်မလေ့လာမှာဖြစ်တယ်နော်ဆိုတော့ဒီလောကကြီးဖြစ်လာတဲ့ဘာကြောင့်ဖြစ်လာတဲ့ရွယ်ချက်ကိုကျွန်မကြည့်တဲ့အခါမှာဘုရားသခင်ကမတော်မဆနော်သူပြုတ်လုပ်မိလို့မားသွားလို့နော်ပြင်လို့မရတော့လို့အဲ့ဒီဆက်ဖြစ်လာမဟုတ်ပါဘူးမတော်မဆဖြစ်တာမဟုတ်ပါဘူးတမင်တက်ရည်ရွယ်ချက်ပြည့်နဲ့ရည်ရွယ်ချက်ရှိနဲ့ဘုရားသခင်ကကဘာကြီးကိုစัจ java เนาะကဘာကြီးမဟုတ်ပါဘူးကဘာကြီးတစ်ခုတည်းမဟုတ်ဘူးစัจ java နေလကျဲအာဂါတအရာအားလုံးကိုသူကရည်ရွယ်ချက်ရှိနဲ့သူ့ရဲ့အလိုတော်အတိုင်းကောင်းမွန်သောအလိုတော်အတိုင်းသူကဖန်ဆင်းတာဖြစ်ပါတယ်ဒါကနံပါတ်3ချက်ဖြစ်တယ်ဘုရားသခင်ကကဘာကြီးကိုသုံးပါးတဆူကြီးတော့ဘုရားဖြစ်တယ်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားကအသက်ရှင်တဲ့ဘုရားကကောင်းကင်တဲ့မြေကြီးစัจ java ကြီးတစ်ခုလုံးကိုဖန်ဆင်းတဲ့အခါမှာမတော်မဆဖန်ဆင်းတာမဟုတ်ဘဲနဲ့ရည်ရွယ်ချက်ရှိနဲ့သူ့ရဲ့အလိုတော်အတိုင်းသူကဖန်ဆင်းတယ်ဆိုတဲ့အရာကိုလည်းသိစေချင်တယ်နော်
ဒါဆိုဖရာသခင်ရွေချက်ကပါလေကျမတို့ခုနပြောသလိုပဲဖရာသခင်ရဲ့ညံတော်ကိုဘယ်တော့မှမမီနိုင်ဘူးဒါပေမဲ့သူ့ရဲ့နှုတ်ကပတ်တော်ဖတ်ခြင်းအပြင်ကျမတို့ဖရာသခင်ရဲ့နော်အလိုတော်ကိုနည်းနည်းချင်းဖရာသခင်ရဲ့အကြံစီတော်ကျမတို့နည်းနည်းပဲနားလည်နိုင်တယ်နော်အဲ့လောက်ထိဖရာသခင်ရဲ့ညံတော်ကိုကျမတို့နားမလည်နိုင်ဘူးဒါပေမဲ့ကျမတို့သိတဲ့အရာတစ်ခုကယောမအခန်းကြီး၈အပိုင်ငယ်၈ယောမအခန်းကြီး၈အပိုင်ငယ်28ထဲမှာကျမတို့ဖတ်တဲ့အခါမှာနော်ဖရာသခင်ကိုချစ်တော်သူသည်ဟူသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်သည်ပြုစုကြသည်ကိုငါတို့သိကြ၏နော်အင်္ဂလိပ်လိုကျမတို့ဖတ်တဲ့အခါမှာပို့ပြီးတော့မှနားလည်ရလွယ်တယ်အရာခတ်သိမ်းအလုံးကဖြစ်တယ်ဆိုတာမကောင်းလို့မဟုတ်ပါဘူးဖရာသခင်မှာရည်ရွယ်ချက်ရှိတယ်သူ့ရဲ့ရည်ရွယ်ချက်ကအမြဲတမ်း the best နော် the best လို့ပြောတဲ့အခါမှာအကောင်းဆုံးရဲ့အကောင်းဆုံးလောကကိုဖန်ဆင်းတယ်နော်ဘာကြောင့်ဖန်ဆင်းလဲသူ့ရဲ့ရည်ရွယ်ချက်ပြပြနဲ့ဖန်ဆင်းတာဖြစ်တယ်ဆိုတော့ဘုရားသခင်ကနော်မတော်မဆဖြစ်လာတာမဟုတ်ဘူးနော်ရည်ရွယ်ချက်ပြပြနဲ့ဖြစ်လာတာဖြစ်တယ်ဘာကြောင့်ကျွန်မဒီဟာကိုပြောရတယ်လဲဆိုတော့နော်တချို့သောလူတွေကကဘာပေါ်မှာနော်တချို့သောလူတွေကဒီကဘာကြီးကနော်ဖန်ဆင်းတာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့ဖန်ဆင်းခြင်းမဟုတ်ဘဲနဲ့နော်ပြောင်းလဲဖြစ်ပေါ်ခြင်းအရာအဲ့ဒီခုနitem လို့ခေါ်ရဲเนาะ item လို့ခေါ်ရဲအမုံတိတိလေးတွေတခုပြောင်းလဲဖြစ်ပေါ်ခြင်းကနေပြီးတော့မှကဘာကြီးဆိုတာဖြစ်လာတယ်เนาะ drug တွေပေါင်းပြီးတော့မှကဘာကြီးဆိုတာဖြစ်လာတယ်ဆိုရဲ evolution လို့ခေါ်ရဲเนาะစင်ကဖြစ်စဉ်ကနေပြီးတော့မှတဆင့်ဒီကဘာကြီးကဖြစ်ပေါ်လာတယ်မတော်တဆပေါ့เนาะသူတို့ပြောချင်တာမတော်တဆဖြစ်လာတယ်ဆိုပြီးတော့မှလူတွေရဲ့စိတ်ထဲကိုသူတို့ကမာယွန်းသောယုံကြည်ခြင်းမာယွန်းသောတုန်တင်မှုတွေကိုတွင်းနေတဲ့အတွက်ကြောင့်နော်တင်းတဲ့ကျွန်ုပ်ကိုအဲ့လိုမျိုးတွင်းတဲ့အထဲမှာမပါစေခြင်းတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဟာကိုပေါ်ပြရတာဖြစ်ပါတယ်နော်အဲ့ဒါကို evolution လို့ခေါ်တယ် evolution လို့ပြောတဲ့အခါမှာစင်ကဲဖြစ်ခြင်းဥပမာအနေနဲ့သူတို့ကဖျားရှိတယ်ဆိုတာမယုံဘူးနော်ကောင်းကင်တဲ့မြေကြီးဖန်ဆင်းစัจ java ကြီးတစ်ခုလုံးကိုဖျားသခင်ကဖန်ဆင်းတယ်ဆိုတာသူတို့မယုံဘူးနံပါတ်1ချက်နဲ့ဘုရားသခင်ရှိတယ်ဆိုတာမယုံတဲ့အတွက်ကြောင့်ဒီကဘာကြီးကိုသူတို့ကဘုရားသခင်ဖန်ဆင်းတာလို့မယုံဘဲနဲ့နော်မတော်မဆနော်အရာအလုံးတွေကပေါင်းစုပြီးတော့မှမတော်မဆဖြစ်လာတယ်လို့သူတို့ကယုံကြည်ကြတယ်ကျမ်းစာထဲမှာအဲ့လိုမျိုးပြောသလားဆိုတော့မပြောပါဘူးဘုရားသခင်ကကဘာဦးကျင်ခန်းကြီးတစ်ထဲမှာနော်တမင်တက်ကိုတိကြပြက်ဘုရားသခင်ကဖန်ဆင်းတယ်ဆိုပြီးတော့မှဖော်ပြတာဖန်ဆင်းတယ်ဆိုတာကနော်မတော်တဆပြုလုပ်တာမဟုတ်ဘူးတိရဲ့နော်ရည်ရွယ်ချက်ပြနဲ့ဖန်ဆင်းတာဖြစ်တယ်အဲ့ဒါကိုလောကလူတွေဘုရားကိုမသိတဲ့သူဘုရားကိုမယုံကြည်ရှင်တဲ့သူတွေကနော်သူတို့ကမိခွန်းပေါင်းများစွာထုတ်ပြီးတော့မှနော်ဘုရားကိုမယုံကြည်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီ evolution လို့ခေါ်တဲ့စင်ကဲဖြစ်စဉ်တွေကိုယုံကြည်တဲ့သူတွေကဘုရားမဲ့ဝါဒဖြစ်တယ်နော်ဘုရားမဲ့ဝါဒလို့ပြောတဲ့အခါမှာ atheist လို့ခေါ်တဲ့ဘုရားမရှိခြင်းကိုယုံကြည်တဲ့သူတွေကပြောတာဖြစ်တယ်ကျမ်းစာကဘာပြောလဲဆိုတော့ဘုရားမရှိဘူးလို့ပြောတဲ့သူရဲ့အသက်ကနော်အယူဆိုပြီးတော့မှကျမ်းစာကပြောထားတယ်အဲ့ဒါကိုကျွန်တော်တို့စာလံကျမ်းအခန်းကြီး14အပိုင်ငယ်1ထဲမှာကြည့်တဲ့အခါမှာစာလံကျမ်းအခန်းကြီး14အပိုင်ငယ်1ဖျားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏မိုက်တော်သူလို့ပြောတဲ့အခါမှာတကယ်နော်အယူကိုပြောတာမဟုတ်ပါဘူးသူတို့တော့ပညာရှိပညာတတ်လို့သူတို့ထင်ကြတယ်ဒါပေမဲ့သူတို့ရဲ့အတွေးခေါ်ကဖျားရဲ့ဉာဏ်ကိုမမီနိုင်တဲ့အတွက်ကြောင့်နော်သူတို့ကဘုရားသခင်ကဒီအရာကိုဖန်ဆင်းပါလားဆိုတဲ့အရာကိုသူတို့မမြင်နိုင်ဘူးသူတို့မျက်စိကဝိညာဉ်မျက်စိဝိညာဉ်ရဲ့ကန်းတဲ့အတွက်ကြောင့်နော်မျက်စိမမြင်တဲ့အတွက်ကြောင့်ဘုရားသခင်ရှိတယ်ဆိုတာကိုမယုံကြည်နိုင်ဘူးကျမတို့ဘာကြောင့်ဒီအရာဘုရားသခင်ရှိတယ်ဘုရားသခင်ဖန်ဆင်းတယ်စัจ java ကြီးတစ်ခုလုံးကိုဘာမှမရှိခြင်းတည်းကဘုရားသခင်ဖန်ဆင်းတယ်ဆိုတာဘာကြောင့်ယုံကြည်လဲကျမတို့ကောင်းလို့မဟုတ်ဘူးကျမတို့နားလည်နိုင်လို့နော်ကျမတို့အုံနောက်ရှိလို့မဟုတ်ပါဘူးဘုရားသခင်ခြေစွတော်ကြောင့်ဘုရားသခင်ကကျမတို့ရဲ့မျက်စိဝိညာဉ်မျက်စိတွေကိုဖွင့်ပေးတဲ့အခါမှာအိုးကျမတို့ကလူသားဘုရားသခင်ရဲ့ဖန်ဆင်းခံရတဲ့လူသားဖြစ်ပါတယ်ဆိုတဲ့အရာကိုသိလာတာဖြစ်တယ်ဘုရားသခင်ဂျေဇုတော်တက်ကြောင့်သာကျမဒီအရာတွေကိုမြင်တွေ့နိုင်တာဖြစ်တယ်ဆိုတော့ဒီအရာတွေကိုမြင်တွေ့နိုင်ဖို့ရန်အတွက်ဘုရားသခင်ရဲ့နော်တနာကျင်ပြုနာကိုကျမတို့ကခံစားရတာဖြစ်တယ်လူတိုင်းကိုဘုရားသခင်အဲ့ဒီတနာကျင်ပြုနာပေးပြီးသားဒါမဲ့တချို့လူတွေကတမင်တက်ကိုမယူချင်တာဖြစ်တယ်ဟုတ်နော်ဥပမာလက်ဆောင်ပေးတယ်လို့မျိုးအလကားလက်ဆောင်ပေးတဲ့အခါမှာယူချင်တဲ့သူရှိတယ်မယူချင်တဲ့သူရှိတယ်ဒါပေမဲ့အဲ့ဒီလက်ဆောင်ကလူတိုင်းကိုပေးထားပြီးသားလိုချင်တဲ့သူတွေရမယ်မလိုချင်ရင်မယူချင်ရင်မယူနဲ့ဒါပေမဲ့အဲ့ဒီလက်ဆောင်ကရှိပြီးသားနော်
အဲ့လိုပဲဖရာသခင်ရဲ့ကယ်တင်ခြင်းဖရာသခင်တနာခြင်းပြုနာကလူတွေအတွက်ထင်ရှားဆိုသူရဲ့နှုတ်ကပတ်တော်ထဲမှာဖရာသခင်ကပေါ်ပြထားပြီးသားဒါပေမဲ့လူတွေကတမင်တက်တက်ကိုမယုံကြည်ခြင်းကြတာဖြစ်တယ်အဲ့လိုမျိုးမယုံကြည်ခြင်းတဲ့သူဖရာမရှိဘူးလို့ပြောတဲ့သူကဘယ်သူလို့ပြောကျမ်းစာထဲမှာဘာနဲ့နိုင်ထားလဲဆိုတော့မိုက်မဲတဲ့သူမိုက်ယူတဲ့သူနော်မိုက်ယူတဲ့သူဆိုတော့အုံနောက်မပြည့်တဲ့သူကိုပြောတာမဟုတ်ဘူးတကယ်နော်မစင်စားတတ်တဲ့သူလူမိုက်တော်သူဒီထင်တဲ့ဘုရားသခင်မရှိဘူးမိုက်တော်သူဒီထင်တဲ့ထို့သောသူတို့ဒီဆွေးမြေ့ယိုရင်း၍ဆက်စွပ်ပွဲသောအမှုကိုပြုတတ်၏သူတို့ရဲ့အသက်တာမှာဘာတွေကိုပြုလုပ်တဲ့တော့သူတို့ရဲ့နော်ကောင်းကြီးရမယ့်အရာသူတို့ရဲ့နောင်လာကသူတို့တည်ပြီးရင်ဘာဖြစ်မလဲဆိုတဲ့အရာကိုသူတို့မတွေ့ဘူးသူတို့ဆက်စွပ်ယွန်ရှာပွဲဘုရားသခင်ရှေ့မှာမကောင်းတဲ့အရာတွေကိုသူတို့အသက်တာမှာပြုလုပ်ပြီးတော့မှကောင်းသောအမှုကိုပြုတော်သူတယောက်မှမရှိဘူးဒီကောင်းသောအမှုကိုပြုတော်သူလို့ပြောတဲ့အခါမှာဘုရားသခင်ရဲ့အလိုတော်ဘုရားသခင်ဆိုတာဘာတူလဲနော်ငါတို့ကိုဖန်ဆင်းတဲ့ဘုရားရှိတယ်ဆိုတာဘာတူလဲလို့ရှားတဲ့သူကောင်းသောအမှုကိုပြုတော်သူတယောက်မျှမရှိဘူးဆိုတဲ့အရာကိုကျမ်းစာထဲမှာပြောသလိုစာလံအခန်းကြီး53နော်စာလံအခန်းကြီး14ထဲမှာဘုရားသခင်မရှိဘူးမိုက်တော်သူထင်တတ်၏လို့ပြောသလိုစာလံအခန်းကြီး53ထဲမှာစာလံဆရာကတဖန်ပြန်လဲပြီးတော့မှကျမတို့ကိုနော်တတိပေးတယ်ဘယ်လိုမျိုးတတိပေးလဲဆိုတော့ဖယားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထို့သောသူတို့သည်ဆွေးမြေ့ယိုရင်း၍ဆက်စွပ်ပွဲသောဒုစရိုက်ကိုပြုတတ်၏ကောင်းတော်မှုကိုပြုတော်သူတယောက်မျှမရှိဘူးဆိုပြီးတော့မှနော်အခန်းစာလံအခန်းကြီး14ပိုက်ငယ်တစ်ခါပြောထားသလိုပဲဖယားသခင်မရှိဘူးလို့ပြောတဲ့သူကတကယ်မှယူရတဲ့သူတွေဖြစ်တယ်အဲ့လိုမျိုးလူတွေကနော်ဒီကဘာကြီးကမတော်တဆနဲ့ဖြစ်လာတာဘုရားသခင်ဖန်ဆင်းခြင်းကြောင့်မဟုတ်ဘူးဆိုပြီးတော့မှနော်ပြန့်နှံ့တဲ့အခါမှာဖြန့်လိုက်တဲ့အခါမှာတချို့တော်လူတွေရဲ့အသက်တာမှာပို့ပြီးတော့မှနော်ဘုရားသခင်ကိုမယုံကြည်ခြင်းတဲ့စိတ်တွေပွားများလာပြီးတော့မှစာတန်ရဲ့လုပ်ငန်းတာဝန်ကအောင်မြင်တာဖြစ်တယ်ဆိုတော့နော်စာတန်ရဲ့လုပ်ငန်းတာဝန်ထဲမှာကျွန်တော်တို့မပါဝင်ဖို့ဘယ်လိုလုပ်ရမလဲဆိုတော့ဧဝံဂေလိယေရှုအကြောင်းဧဝံဂေလိတရားကိုပြောရမှာဖြစ်တယ်နော်ဒီယေရှုကဘာတူလဲထာဝရအသက်ရှင်ဘုရားအသက်ရှင်တဲ့ဘုရားသခင်ဖြစ်တယ်တင်းနဲ့ကျွန်ုပ်ရဲ့အဖြစ်တွေအားလုံးစေးကြောပေးနိုင်တဲ့ဘုရားဖြစ်တယ်စေးကြောပေးတဲ့ဘုရားဖြစ်တယ်ပေးနိုင်တဲ့မဟုတ်စေးကြောပေးတဲ့ဘုရားဖြစ်တယ်ဒီယေရှုအသွေးတော်အဖြစ်ကျမတို့ရဲ့အဖြစ်တွေအလုံးနော်စေးကြောစင်ကြယ်ပြီးတော့မှယေရှုရဲ့နော်သူလဝကထဲမှာတည်ခံတဲ့3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအပြင်တေခြင်းမျက်စုမှန်ကိုအောင်ခြင်းအပြင်ကျမတို့ရဲ့အသက်တာမှာလဲလူသားဖြစ်တဲ့အတွက်ကြောင့်အဖြစ်ကြောင့်တေရမယ်ဒါပေမဲ့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့လည်းတနေ့တော့တစ်ချိန်မှာကောင်းကင်နိုင်ငံသူနဲ့အတူဆန်စားရမှာဖြစ်တယ်ပြန်လဲရှင်ပြန်ထမြောက်မှာဖြစ်တယ်အဲကြောင့်မို့ခရစ်ယာန်တွေတည်တဲ့အခါမှာတည်တယ်လို့မပြောဘူးနော်ခရစ်တော်၌အိပ်ပျော်ခြင်းလို့ပြောတယ်အိပ်ပျော်ကဲ့သို့ပဲနော်ကျမတို့ညအိပ်တယ်ညအိပ်ပြီးတဲ့အခါမှာမနဲ့ထိုးနိုးထလာတယ်နော်အဲ့လိုပဲအိပ်တဲ့သူကဲ့သို့ပဲကျမတို့ခဏသာနော်ခန္ဓာကသာကျမတို့ဒီခန္ဓာကအဖြစ်ခန္ဓာဖြစ်တဲ့အတွက်ကြောင့်နော်ဆွေးမြေ့သွားမယ်ဆွေးမြေ့သွားမယ်ဒါပေမဲ့ကျမတို့ဝိညာဉ်ကဘယ်တော့မှမတည်နိုင်ဘူးဒီဝိညာဉ်ကဘုရားသခင်နဲ့အတူကျမတို့တွေ့ရမှာဖြစ်တယ်ယေရှုကိုမယုံကြည်သေးဘူးဆိုရင်ကျမတို့မှာရှိတဲ့အပြစ်တွေအားလုံးကနော်အဲ့ဒီဝိညာဉ်ကလည်းအပြစ်ရှိနေသေးတဲ့၍အဲ့ဒီအပြစ်ကြောင့်ငရဲကိုသွားမှာဖြစ်အဲ့ဒီအပြစ်ကဘာအပြစ်လဲဆိုတော့မွေးရပါဗီဇအပြစ်ဖြစ်တယ်အာဒန်နဲ့ဧဝလည်းဘုရားသခင်ရဲ့စကားကိုမယုံကြည်ခြင်းအပြစ်အတွက်ကြောင့်ဒီအပြစ်ကြောင့်လူတိုင်းနော်လူတိုင်းဆိုလို့မွေးပြီးမှလူဖြစ်လာတဲ့လူကိုပြောတာမဟုတ်ဘူးအမိဝမ်းထဲမှာနော်တတိတဲနေတယ်လို့သိတဲ့အချိန်ကစပြီးတော့မှလူသားဖြစ်နော်လူသားဖြစ်လာတဲ့အချိန်ကစပြီးတော့မှကျမတို့ကအပြစ်သားဖြစ်တယ်အဲကြောင့်မလို့နော်ကျမတို့မေးတဲ့အခါမှာကလေးငယ်တွေရောတေလားဆိုတော့တေတယ်ဒါပေမဲ့သူတို့မှာအပြစ်ရှိတယ်ဆိုတော့အပြစ်မရှိဘူးတဲ့ဒါဆိုဘာကြောင့်သူတို့တေလဲအပြစ်မရှိဘူးဆိုရင်သူတို့တေရမယ့်အကြောင်းအရွယ်ချက်မရှိဘူးနော်ကျမ်းစာကဘာပြောလို့ဆိုအပြစ်အခါကတေချင်းပေသည်ဒီအပြစ်အတွက်ကြောင့်လူတိုင်းကတေရတယ်ကလေးနော်လူငယ်သူကြီးနော်အဲ့တေချင်းတရားကအရွယ်မရွေးပါဘူးဆိုတော့ဒီတေချင်းတရားကကျမတို့ကိုဘာပြလဲဆိုတော့အပြစ်သားဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့ကိုပြသတယ်ဆိုတော့ဒီအပြစ်သားဖြစ်တဲ့အတွက်ကြောင့်ကျမတို့ဖရာသခင်နဲ့ကျမတို့ကိုဖန်ဆင်းတဲ့ဖန်ဆင်းရှင်နဲ့မတွေ့နိုင်ဘူး။ဘာကြောင့်ကျမတို့ဖန်ဆင်းခြင်းကတန့်ရှင်းတဲ့ဖရာဖြစ်တယ်။၃ကြိမ်မြောက်အောင်တန့်ရှင်းတဲ့ဖရာတစ်ကြိမ်တည်းမဟုတ်ဘူး။နော်တန့်ရှင်းတဲ့အလွန်မြင့်မြတ်တဲ့ဖရာအပြစ်နဲ့လုံးဝမသက်ဆိုင်တဲ့ဖရာမဆိုင်တဲ့ဖရာဖြစ်တယ်။သူ့ထဲမှာအပြစ်ဆိုလို့မရှိပါဘူး။ဆိုတော့ကျမတို့ကဖရာသခင်ကိုအပြစ်နဲ့နော်သွားပြီးတော့မှ approach သွားပြီးတော့မှဘုရားသခင်ရှိမှသွားခြင်းတဲ့အခါမှာမရပါဘူး
ဘုရားသခင်နဲ့တွေ့ဖို့ရန်အတွက်ကျမတို့ဘက်ကဘာဖြစ်ရမလဲဆိုတော့ဒီအဖြစ်တွေကိုစေးကြောပေးရဒီအဖြစ်ကိုစေးကြောပေးဖို့ရန်အတွက်ကျမတို့ဒီအဖြစ်ကိုစေးကြောနိုင်တဲ့သူကိုရှာရမယ်နော်ကျမတို့လမ်းပြောက်တဲ့အခါမှာလမ်းပြနိုင်တဲ့သူကိုကျမတို့ရှာသလိုပဲကျမတို့နော်အခုအမောင်ကဘာမှာလမ်းပြောက်နေတယ်ဒီလမ်းပြောက်တဲ့အခါမှာကျမတို့နော်လမ်းမပြီးတော့မှအန်ဒီယန်နဲ့တွေ့နိုင်တယ်ဆိုတော့ကျမတို့ရဲ့အပြစ်အတွက်ကြောင့်ကျမတို့လည်းလမ်းမကိုရောက်ပြီးတော့မှနော်အပယ်ငရဲကိုသွားရမှာဖြစ်တယ်ဒီအပယ်ငရဲကနေလွတ်နိုင်တဲ့သူကယေရှုတပါးပဲဖြစ်တယ်ယေရှုရဲ့အသွေးတော်ယေရှုကဖခင်သခင်ရဲ့စစ်မှန်သောအသက်ရှင်သောဖခင်သခင်သားတော်ဖြစ်တယ်ယေရှုအသွေးတော်အဖြစ်ကျမတို့ရဲ့အပြစ်တွေအားလုံးစီးကြောဖြစ်တဲ့အခါမှာကျမတို့ကဖခင်သခင်ရှိမှယေရှုအဖြစ်တန်ရှင်တော်သူဖြစ်တယ်ကျမတို့အားဖြင့်မဟုတ်ဘူးယေရှုအပြင်တန်ရှင်တော်သူဖြစ်ပြီးတော့မှယေရှုရဲ့ရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့လည်းတနေ့တော်တစ်ချိန်မှာဖခင်သခင်နဲ့သူပြန်လဲတွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒီယုံကြည်ခြင်းကြောင့်နော်ဒီကယ်တင်ခြင်းကြောင့်ကျမတို့ကထာဝရအသက်ကိုရရှိတာဖြစ်တယ်ဆိုတော့အဲ့ဒီထာဝရအသက်ကိုပေးတဲ့ဖခင်ကလောကမြေကြီးစัจ java တစ်ခုလုံးကိုဖန်ဆင်းတဲ့တင်တဲ့ကျွန်ုပ်ရဲ့ဖခင်ဖြစ်တယ်ဆိုတော့အကယ်၍တည့်ရဲ့သက်တာမှာယေရှုကိုမသိသေးဘူးမယုံကြည်သေးဘူးဆိုရင်နော်အခုယေရှုကဘာတူလဲဆိုတာသိလောက်ပြီးဖြစ်တယ်ဆိုတော့အဲ့ဒီယေရှုကိုယုံကြည်ပါယေရှုကအသက်လမ်းဖြစ်တယ်တမန်တရားဖြစ်တယ်သူ့ကိုယုံကြည်တယ်ဆိုရင်ဘယ်တော့မှနော်ကျမတို့ငရဲသွားเสียအကြောင်းမရှိပါဘူးဘာကြောင့်လဲသူကကျမတို့အပြည့်အစုံအားလုံးကိုဆေးကြောစင်ကြယ်သူ့ရဲ့အသွေးတော်အပြင်ဆေးကြောစင်ကြယ်ပေးပြီးဖြစ်တဲ့အတွက်ကြောင့်နော်ကျမတို့ကအပြစ်သားမဟုတ်တော့ဘူးဆိုတော့ဒီနော်evolution လို့ပြောရဲနော်စင်ကဲဖြစ်ခြင်းနော်အရာအလုံးတွေလောကအရာတွေကဓာတ်ထုတွေကနေပြီးတော့မှဖြစ်တယ်ဆိုတော့နော်ဖန်ဆင်းရှင်မရှိဘဲနဲ့ဒီအရာတွေဖြစ်တယ်ဆိုပြီးတော့မှယုံကြည်တဲ့သူတွေကလောကကမတော်မဆဖြစ်တယ်လို့ပြောတယ်အဲ့လိုလူတွေကိုနော်သူတို့ကဖခင်သခင်ပြုလုပ်တယ်ဆိုတာကိုမယုံကြည်သလိုဖခင်မရှိဘူးလို့ပြောတယ်မရှိဘူးဆိုတဲ့အရာကိုသူတို့ယုံကြည်တဲ့အတွက်ကြောင့်ဖခင်သခင်ကသူတို့ဘာပြောလဲဆိုတော့လူမိုက်ဆိုပြီးတော့မှအမိုက်တော်သူဒီထင်တတ်၏နော်မိုက်တော်သူဆိုတာကခုနပြောသလိုပဲဖခင်ကိုမသိတော်သူကိုကိုကဲတင်ရှင်ရှိတယ်ဆိုတာကိုမသိတဲ့နော်လူမိုက်ဖြစ်တယ်လူမိုက်ဖြစ်တယ်ဆိုတော့သူများကိုတတ်တာနော်သူများအသက်ကိုဖျက်ဆီးတာပြောတာမဟုတ်ပါဘူးအဲ့ဒါလည်းလူမိုက်ပဲဒါပေမဲ့ဒီနော်ဒီကျမ်းပိုက်ထဲမှာပြောတဲ့လူမိုက်ကတကယ်နော်သူ့ထက်တာတဲ့အရာကျမတို့ထက်များစွာနော်များစွာမဟုတ်ဘူးတာကိုတာတဲ့ဘာကြောင့်လဲဆိုကျမတို့ကသူ့ရဲ့ဖန်ဆင်းခံရတဲ့ဖန်ဆင်းခံရတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဘုရားသခင်နဲ့နိုင်လို့မရဘူးဆိုတော့အဲ့လိုမျိုးနော်ပြောင်းလဲခြင်းဖြစ်ပေါ်ပြီးတော့မှနော်ဒီကဘာကြီးကဖြစ်လာတာမဟုတ်ဘုရားသခင်ရွယ်ချက်ပြည့်နဲ့ဖြစ်တာဖြစ်တယ်စာလံကျမ်းခန်းကြီး19ပိုင်ငယ်တစ်ထဲမှာကျမတို့ကောင်းကင်နဲ့မြေကြီးဖန်ဆင်းတဲ့အရာတွေကိုကြည့်တဲ့အခါမှာစာလံကျမ်းခန်းကြီး19ပိုင်ငယ်တစ်ကဘာပြောတယ်လဲဆိုတော့မိုးကောင်းကင်သည်ဖျားသခင်ဘုံအတီကိုကြားပြော၍နော်မိုးကောင်းကင်ကျမတို့တစ်ခါကောင်းကင်နော်အရန်ကိုပြာပြီးတော့မှနော်တိမ်နေနဲ့လှပတဲ့ကောင်းကင်ကိုကြည့်တဲ့အခါမှာအိုးဒီຢာတွေကိုဘယ်သူလောက်တာလဲဘာမှပြုတ်လုတဲ့သူမရှိဘဲနဲ့ဒီຢာတွေဖြစ်ပါမလားဆိုပြီးတော့သူ့ရဲ့နော်ကောင်းကင်နဲ့မိုးကောင်းကင်ရဲ့လှပတဲ့ဘုံအတီတော်ကိုကျမကြည့်တဲ့အခါမှာဖျားသခင်ဘုံအတီကိုကျမမြင်တွေ့နိုင်တယ်သူကဒီအရာတွေကိုဖန်ဆင်းနေဆိုတဲ့အရာကိုကောင်းကင်ကတောင်မှဖျားသခင်ဘုံအသေးကိုကြားပြောပြီးတော့မှမိုးမျက်နှာချက်ဒီလက်တော်နဲ့လှုပ်သောအရာကိုပြသတယ်နော်ဒီမိုးမျက်နှာချက်ပြီးကောင်းကင်မိုးမျက်နှာချက်ကဖျားသခင်ရဲ့ပြုလုပ်တဲ့အရာဆိုတဲ့အရာကိုနော်ဖျားသခင်ရဲ့တဘာဝတရားကတောင်မှဖျားသခင်ကိုချီးမွမ်းတယ်နော်တဘာဝတရားတောင်မှချီးမွမ်းတယ်ဆိုရင်ကျမတို့ရဲ့သက်တာမှာရောဖျားသခင်ကိုမချီးမွမ်းသင့်ဘူးလားကျမတို့သက်တာမှာရောဖျားသခင်ရှိတယ်ဆိုတာမယုံကြည်သင့်ဘူးလားစကားမပြောနိုင်တဲ့သူဘာမှမလုပ်တတ်တဲ့တဘာဝကတရားကတော့မှဖရာသခင်ရဲ့နော်တကိုးတော်ဘုံအာနုဘော်တွေကိုပြသတယ်ဆိုရင်တင်းနဲ့ကျွန်ုပ်ရဲ့အသက်တာမှာရောဘာကြောင့်လဲဆိုတော့တင်းနဲ့ကျွန်ုပ်ကဖရာသခင်ရဲ့ပုံတံနဲ့အညီဖန်ဆင်းထားတဲ့နော်လူတွေဖြစ်တယ်တရိษံတွေကဲ့သို့မဟုတ်ဘူးတဘာဝတရားတွေကဲ့သို့မဟုတ်ဘူးဖရာသခင်ဇီဝအသက်မုတ်သွင်းတဲ့နော်အသက်ရှင်တဲ့တတဝါဖြစ်လာတယ်အားကြောင့်မလို့ဒီတဘာဝတရားကတောင်မှဘုရားသခင်ဘုန်းတော်ကိုဒီလောက်တောင်ထင်ရှားစေတယ်ဆိုရင်ကျမတို့ရဲ့အသက်တာမှာရောဘုရားသခင်ကိုမသိတော့သူဘုရားမရှိဘူးလို့ပြောတဲ့သူတွေနော်နဲ့စကားပြောတဲ့အခါမှာဘုရားသခင်ဘုန်းတော်ကိုကျမတို့မထင်ရှားသင့်ဘူးလားနော်ခရိယန်တက်တာကဲ့သို့ကျမတို့လိုက်လျှောက်ဖို့အသက်ရှင်ဖို့လိုအပ်ပါတယ်ခရိယန်တက်တာကဘုရားရဲ့ဘုန်းတော်ထင်ရှားဖို့ကိုအနေအထိုင်ဆင်ခြင်ဖို့ဘာကြောင့်လဲဆိုတော့
နော်ကျမတို့ကိုကြည့်တဲ့လူတွေအများကြီးရှိတယ်ကိုမသိပေမဲ့သူတပါကျမတို့တကြောင်သူတပါထိမိလဲဆက်မဖြစ်ဖို့ကျမတို့ရဲ့အသက်တာကိုကြည့်တဲ့အခါမှာယေရှုရဲ့ပုံရိပ်ကိုမြင်နေဖို့လိုအပ်တယ်အဲ့ဒါကခရစ်ယာန်တဲ့အသက်တာပဲနော်ကျမတို့အသက်တာကယေရှုကဲ့သို့အသက်ရှင်ဖို့ဆိုတော့အဲ့လိုမျိုးယေရှုကဲ့သို့အသက်ရှင်တဲ့အခါမှာကျမတို့ရဲ့အသက်တာမှာတကယ်ပဲဖျားရှိတယ်ဆိုတဲ့အရာကိုလူတွေကသိမှဖြစ်တယ်နော်အဲ့လိုပြောလို့တမင်တက်နော်တကယ်ကိုလူတွေရှေ့ကြမှာနော်ကောင်းတယ်လို့နေပြီးတော့မှလူမရှိဘူးဆိုရင်နော်ကိုကြိုက်တယ်လို့နေလို့ပြောတာမဟုတ်ပါဘူးလူရှိသည်ဖြစ်စေမရှိသည်ဖြစ်စေဘယ်နေရာမှာပဲဖျားရဲ့ပုံရိပ်ကိုကျမတို့ပုံဆောင်ဖို့လိုအပ်တယ်နော်ကောင်းကင်နဲ့မြေကြီးမိုးကောင်းကင်နော်မိုးမျက်နှာချက်တွေကတော့မှဖျားသခင်ဘုံအတည်ဖျားသခင်ရဲ့လက်တော်နဲ့ပြုလုပ်ထားတဲ့အရာတွေကိုပြသရင်တော့မှကျမတို့အသက်တာမှာပို့ပြီးတော့မှနော်ပြသသင့်ပါတယ်ဒါအပြင်ယောမအခန်းကြီး1အပိုက်ငယ်19ကနေ20ထဲမှာဗာပြောထားတယ်လဲဆိုတော့ယောမအခန်းကြီး1အပိုက်ငယ်19ကနေပြီးတော့မှ20ထဲမှာအဘယ်အကြောင်းဒီဟုမူကားတည့်ရသောဖျားသခင်အကြောင်းအရာတို့သည်သူတို့တွင်ထင်ရှားလျက်ရှိဖျားသခင်သည်သူတို့အားပြတော်မူ၏အဘယ်သို့နည်းဟုမူကားဖန်ဆင်းသောအရာများကိုထောက်ရှုသဖြင့်ထာဝရတဘိုးတော်နှင့်ထာဝရအဖြစ်တီးဟုသောမျက်မြင်မရသောဘုရားသခင်အရာတို့သည်ကဘာတီတိကာလမှစ၍ထင်ရှားလျက်ရှိကြ၏ထို့ကြောင့်သူတို့သည်ကိုယ့်အပြစ်ကိုမဖုံးနိုင်ရနော်ဒီသူတို့လို့ပြောတဲ့အခါမှာဘုရားသခင်ကိုမသိတော့လူမိုက်တွေကိုပြောတာဖြစ်တယ်မိုက်တော်သူကိုပြောတာဖြစ်တယ်နော်မိုက်တော်သူတွေဘုရားကိုမသိတဲ့သူဘုရားကိုမယုံကြည်ရှင်တော်သူတွေကနော်အဲ့ချင်းတနေ့တော့ချိန်မှာသူတို့အဖြစ်ကိုဖော်ပြနိုင်မှာဖုံးနိုင်မှာမဟုတ်တော့ဘူးဟာကျွန်တော်နော်တရားစီရင်တော်နေ့ကျမနော်ကျမဖခင်ယေရှုဖခင်ရှိတယ်ဆိုတော့ကျမယုံကြည်ရှင်ပါတယ်လို့ပြောတဲ့ချိန်ကျနောက်ကျသွားပြီအဲ့လိုမျိုးနောက်ကျတဲ့နေ့မရောက်ခင်နော်အဲ့ဒီနောက်ကျတဲ့နေ့ကပဲလဲဆိုတော့ကျမတို့နော်အသက်ဆုံးရှုံးတဲ့နေ့ကျမအသက်မရှူတော့တဲ့နေ့ကကျမတို့ဆုံးဖြတ်ချက်နောက်ဆုံးဖြတ်ချက်ဖြစ်ပါတယ်ဆိုအဲ့ဒီနောက်ဆုံးနေ့မရောက်ခင်မှာယနေ့တင်းအသက်တာမှာအသက်ရှင်နေတော့ဖះမရှိဘူးလို့မပြောပါနဲ့ဖះရှိပါတယ်အဲ့ဒီဖះကတနေ့တော့ချိန်မှာတရားစီရင်မှာနော်ဒီအရာတွေကိုအလကားပြောနေတာမဟုတ်ဘူးကျမ်းစာကပြောတဲ့အတွက်ကြောင့်ဖြစ်တယ်တည့်ရတဲ့အရာတွေကိုဘုရားသခင်ကကျမတို့ကိုဖော်ပြပြီးပြီဘယ်ထဲမှာဖော်ပြလဲဆိုတော့ကျမ်းစာထဲမှာသူ့ရဲ့နှုတ်ကပတ်တော်ထဲမှာကျမတို့ကိုဖော်ပြပြီးပြီဖြစ်တယ်အဲ့ဒါကိုကျမတို့ကမယုံကြည်ခြင်းဘူးနော်ယေရှုအကြောင်းလာပြောတယ်ဘုရားအကြောင်းလာပြောတဲ့လူတွေကိုမုန်းတီးနေပြီးတော့မှနားမထောင်ခြင်းဘူးဆိုရင်တင်ခံရမယ်ထာဝရငရဲမိအိမ်ထဲကိုနော်ထာဝရမီငရဲထဲမှာထာဝရခံစားနေရမှာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေကိုကျမအနေနဲ့ဒီတို့ကိုမခံစားစေချင်ဘူးဆိုတော့ဘုရားသခင်ရှိတယ်နော်အရာအလုံးကိုတရားစီရင်ဘုရားရှိတယ်ဆိုတဲ့အရာကိုသိပါအဲ့လိုမျိုးသိတဲ့အခါမှာနော်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုကျမသိလာမယ်ကိုအပြစ်သားဆိုတာသိလာပြီးတော့မှဘုရားသခင်ရဲ့တကိုးတော်တွေကျမတို့သိလာနိုင်မှာဖြစ်တယ်ဆိုတော့နော် evolution လို့ပြောတဲ့ဘုရားမရှိနော်ဒီဖန်ဆင်းရှင်မရှိဘူးလို့ပြောတဲ့သူတွေရဲ့ပြောရဲနော်အပြောထဲမှာမနစ်မျောသွားပါနဲ့ဒါအပြင်ယောမအခန်းကြီးတစ်ထဲမှာပဲအခန်းငယ်20နဲ့21ထဲမှာဗာပြောလဲဆိုတော့အဲ့လိုမျိုးဖျားမရှိဘူးလို့ပြောတဲ့သူနော်မိုက်တော်သူတွေကသူတို့အခန်းငယ်20ထဲမှာပညာရှိရောင်ဆောင်လျက်နော်ပညာရှိကဲ့သို့သူတို့ဟုတ်တယ်တက်တယ်လောကရဲ့နော်ချီးမွမ်းခြင်းတွေသူတို့ခံရတဲ့အတွက်ကြောင့်သူတို့အဟုတ်ထင်သူတို့မပြောနဲ့ကျမတို့လည်းနည်းနည်းလူများရဲ့လားချီးမွမ်းပြီဆိုရင်ကိုအဟုတ်ထင်ကြတယ်နော်ဒီလောကလူတွေကပို့ဆိုပါကြောင့်ကဘာလုံးကလောကမှာရှိတဲ့အပြစ်သားတွေအားလုံးကသူတို့နော်ချီးမြှောက်တဲ့အခါမှာသူတို့အဟုတ်ထင်ပြီးတော့ပညာရှိထင်ပြီးတော့မှသူတို့ကပညာရှိရောင်ဆောင်လျက်လူမိုက်အရာ၌တည်ကြသည်ဖြစ်၍မဖောက်ပြန်မပျက်စီးနိုင်သောဘုရားသခင်ဂုဏ်တော်နော်ဘုရားသခင်ကမပြောင်းလဲဘူးမဖောက်ပြန်ဘူးမပျက်စီးဘူးသူကလုံမယ်လို့ပြောရင်တကယ်ကိုလုံမှာဖြစ်တယ်အဲ့လိုမဖောက်ပြန်မပျက်စီးနိုင်တဲ့ဘုရားသခင်ဂုဏ်တော်ကိုပယ်ပြီးတော့မှဟာဘုရားရှိတယ်နော်သူတို့ကိုဖန်ဆင်းတဲ့ဘုရားရှိတယ်ဆိုတဲ့အရာကိုသူတို့မယုံကြည်ဘဲနဲ့လောကလူတွေရဲ့နော်သူကိုချီးမွမ်းခြင်းတွေကိုသူတို့ခံယူပြီးတော့မှသူတို့ပညာရှိလို့တတ်မှတ်ကြတဲ့အခါမှာဘုရားသခင်ကဘာလုပ်မလဲဆိုတော့နော်
အဲ့လိုမျိုးလူတွေကဖျားကိုသူတို့ဘလို့ဆက်ဆံရလဲဆိုတော့ဖျားသခင်ဂုံတော်ကိုပယ်ပြီးတော့မှမယုံကြည်ဘူးပြီးတော့ဖောက်ပြန်ပျက်စီးတတ်သောလူဤရုပ်တုတားငယ်အဆရှိသောတွားတတ်သောတရိษံတို့ရုပ်တုကိုဖျားသခင်အရာ၌မြောက်ကြ၏အခန်းငယ်24ထို့ကြောင့်သူတို့သည်မိမိတို့ကိုယ်ကာယ၏အတရေကိုအချင်းချင်းရှုတ်ချမိအကြောင်းဖျားသခင်သည်သူတို့ကိုသူတို့၏ကိလေသာစိတ်ညစ်ညူးခြင်းသို့အပ်လိုက်တော်မူ၏သူတို့ကဖျားကိုမယုံကြည်ဘဲနဲ့နော်လောကအရာတွေကိုသူတို့ကယုံကြည်ပြီးတော့မှဟာဒါကဖျားဖြစ်မယ်နော်တိရစ္ဆာန်ရုပ်တွေကိုပြုလုပ်ပြီးတော့မှရုပ်တုတွေကိုပြုလုပ်ပြီးတော့မှသူတို့ပြုလုပ်တဲ့အရာကိုသူတို့ကိုးကွယ်ကြတယ်ကျမတို့ကပြုလုပ်တဲ့အရာကိုကျမကိုးကွယ်စရာမလိုဘာကြောင့်လဲဆိုတော့ကျမတို့မှာအဲ့ဒီကျမတို့ပြုလုပ်တယ်လို့ဆိုကြတဲ့ကိုကအဲ့ဒီမှလုပ်တဲ့အရာထက်ကျမတို့ကပို့ပြီးတော့မှနော်မြင့်တဲ့အရာသူတို့ရဲ့အဆင့်ထက်မြင့်တဲ့အရာဖြစ်တဲ့အတွက်ကြောင့်ကျမတို့ကအဲ့နှိမ့်တဲ့အရာကိုမကိုးကွယ်ဘူးကျမတို့ထက်မြင့်တဲ့အရာကိုကျမကိုးကွယ်ရမယ်အဲ့ဒီမြင့်တဲ့အရာကဘာလဲဆိုတော့ဖျားသခင်ဖြစ်တယ်အမြင့်ဆုံးသောဖျားသခင်နော်ဖန်ဆင်းရှင်ဖြစ်တယ်အဲ့ဒီအရာကိုကျမကိုးကွယ်ရမယ်အဲ့ဒီအရာကိုကျမသိရမှာဖြစ်တယ်မသိဘဲနဲ့နော်ကိုလုပ်တဲ့အရာကိုကိုးကွယ်နေမယ်ကိုပြုလုပ်တဲ့ကိုဖန်ဆင်းတဲ့အရာကိုကိုးကွယ်နေမယ်ဆိုရင်စဉ်းစားကြည့်ပါတကယ်ပဲနော်ဉာဏ်ပညာရှိတဲ့သူလားဆိုတာကိုပြန်စဉ်းစားကြည့်ပါနော်ဆိုတော့အဲ့လိုမျိုးလူတွေကသူတို့ပြုလုပ်တဲ့အရာတွေကိုကိုးကွယ်ပြီးတော့မှသူတို့ပညာရှိလို့ရောက်ဆောင်ကြတယ်အဲ့လိုလူတွေကဖျားသခင်ရှင်မှာတကယ်ကိုနော်အပြစ်ခံရမဲ့သူတွေဖြစ်တယ်အဲ့ဒီထဲမှာတင်းနေကျွန်တော်မပါဖို့အရေးကြီးပါတယ်နော်ဒီလိုမျိုးပြောတဲ့အခါမှာတကယ်ပဲကိုပြန်စဉ်းစားကြည့်ပါနှုတ်ကပတ်တော်နဲ့အညီပြန်စဉ်းစားကြည့်ပါဘာကြောင့်လဲဆိုတော့ဖျားသခင်ရဲ့ပြောထားတဲ့နှုတ်ကပတ်တော်တွေကအလကားတတ်မဟုတ်ဘူးသူကပြောရဲတယ်ဘာကြောင့်ပြောသူကလှုပ်ရဲတဲ့အတွက်ကြောင့်ဖြစ်တယ်ကျမတို့လှုပ်ရဲတဲ့အရာတခုကျမတို့ပြောရဲတယ်အဲ့လိုပဲဖျားသခင်ရဲ့နော်ကျမ်းစာထဲမှာပြောတဲ့အရာတွေကတကယ်ကိုစစ်မှန်တာဖြစ်တယ်ကိုပညာရှိလို့နော်ဖျားမရှိဘူးလို့ပြောပြီးတော့မကိုပညာရှိလို့မထင်ပါနဲ့အဲ့ဒါကပညာမဲ့တဲ့သူတွေဖြစ်ပါတယ်စာလံကျမ်းခန်းကြီး33ပိုင်ငယ်6ထဲမှာဘာပြောလဲဆိုတော့ဒီနော်ကျမ်းစာကပညာသူတို့အဟုတ်ထင်တဲ့သူတွေကိုဘယ်လိုပြောလဲဆိုတော့နော်ဘုရားသခင်တကိုးတော်ကိုပြတယ်စာလံကျမ်းခန်းကြီး33ပိုင်ငယ်3ထဲမှာပိုင်ငယ်6ထဲမှာထာဝရဘုရား၏နှုတ်ကပတ်တော်အပြင်မိုးကောင်းကင်ကို၎င်းနှုတ်တော်အသက်အားဖြင့်မိုးကောင်းကင်တစားများကို၎င်းဖန်ဆင်းနှုတ်တော်အသက်နှုတ်အားဖြင့်သာလျှင်နော်ဖြစ်စေလို့ပြောရုံနဲ့သူကဖြစ်သွားတာဆိုဘုရားသခင်တကူဘယ်လောက်ထိကြီးမားတယ်လဲသူရဲ့ပါဇက်နဲ့တောင်မှဖြစ်တဲ့မြအရာတွေနော်အရာအလုံးကဖြစ်တယ်ဆိုရင်လက်တွေပါလာမယ်ဆိုရင်တော့သွားပြီနော်တကူကြီးလွန်းလို့ကျမတို့ကျမ်းစာထဲမှာဗာပြောလို့ဆိုဘုရားသခင်ရဲ့တကူကြီးလွန်းလို့ဘုရားသခင်ကိုမြင်ဖို့တောင်မှကျမတို့မျက်စိကမ်းပြီးတော့မှသေသွားနိုင်တယ်ဘာကြောင့်သူရဲ့တကူအရှိန်ဝါကအရန်ကိုကြီးမားတယ်နော်ဆိုတော့ဒီဖန်ဆင်းခြင်းကမတော်မဆဖြစ်တာမဟုတ်ဘဲနဲ့နော်ဖျားမရှိဘဲနဲ့ဖြစ်တယ်လို့ဘယ်သူကမပြောမိပါစေနဲ့နော်ဖျားသခင်ဖန်ဆင်းခြင်းမဟုတ်ဘဲနဲ့သူ့ဘာသာမတော်မဆဖြစ်တယ်လို့ပြောမိပါစေနဲ့ဘာကြောင့်လဲဆိုတော့ဒီຢာတွေအားလုံးကဖျားရဲ့နှုတ်တော်အဖြစ်ထွက်ပြီးတော့မှဖျားသခင်အမိတ်ပေးတဲ့အခါမှာနော်သူ့ရဲ့ရည်ရွယ်ချက်ပြည့်နဲ့ဖျားသခင်ဖန်ဆင်းတာဖြစ်ပါတယ်ဖျားသခင်ကကျမတို့အတွက်ဘယ်တော့မှမကောင်းတဲ့အရာမလုပ်ပါဘူးသင်နဲ့ကျွန်ုပ်ကနော်တစ်ခါသူများမကောင်းဖို့အတွက်ကျွန်တော်ကြံစီကြတယ်နော်ဒါပေမဲ့ဘုရားသခင်ကဘယ်တော့မှအဲ့လိုမလုပ်ဘူးမလုပ်တဲ့အပြင်သူ့ရဲ့နှုတ်တော်ထွက်အပြင်အရာလုံးဖြစ်တယ်အဲ့ဒီဖြစ်ခြင်းကသူ့ရဲ့အလိုတော်အတိုင်းဖြစ်တယ်စာလံကျမ်း148အပိုင်ငယ်9ထဲမှာနောက်ဆုံးအနေနဲ့စာလံကျမ်းအခန်းကြီး148ပိုင်ငယ်9ထဲမှာဘာပြောလဲဆိုတော့ထိုအရာတို့ကိုအမိန့်တော်ရှိ၍ဖန်ဆင်းတော်မူသောကြောင့်ဘုရားသခင်နာမတော်ကိုချီးမွမ်းကြစေထိုအရာတို့သည်ဆိုတာစัจ java ရာကြီးတစ်ခုမှာဖြစ်တဲ့အရာအားလုံးကဘုရားသခင်အမိန့်တော်ရှိ၍ဖန်ဆင်းတော်မူသောကြောင့်အမိန့်တော်အပြင်ဖန်ဆင်းပြီးတော့မှသူရဲ့ဘုရားသခင်နာမကိုကျွန်တော်ချီးမွမ်းဖို့ရန်အတွက်နော်ကျွန်တော်လှုပ်လေရကိုင်လေရမှာဘုရားရဲ့နာမတော်ဘုန်းတင်ရှားဖို့ရန်အတွက်ကျွန်တော်လှုပ်ရမှာဖြစ်တယ်ဆိုတော့နော်ဒီနေ့3ချက်ပဲကျွန်တော်တို့လေ့လာနိုင်တယ်ဆိုတော့နောက်ဆုံးအနေနဲ့ပြန်လည်ပြီးတော့မှနော်နားလည်စေချင်တာကဖန်ဆင်းတာနဲ့တီထွင်တာနဲ့မတူပါဘူးဖန်ဆင်းတယ်ဆိုတာကဘာမှမရှိခြင်းတဲ့ကနေပြီးတော့မှဘုရားသခင်ဖန်ဆင်းတာဖြစ်တယ်နော်သူ့ရဲ့အမိခိုအရာမရှိဘဲနဲ့ကိုဘုရားသခင်ဖန်ဆင်းတာဖြစ်တယ်တီထွင်တယ်ဆိုတဲ့အရာကသူ့မှာမိခိုတဲ့အရာတစ်ခုရှိတယ်မိခိုတဲ့အရာတစ်ခုမရှိဘူးဆိုရင်သူ့မှာတီထွင်တဲ့နော်ဘ
du ga ma ba ma ma lou nai bu so ro di phan sin chin ga phaya thခင်phan sin chin လောက်တာပြဖျားသခင်တီးထွန်းတာမဟုတ်ဘူးတင်းနဲ့ကျွန်ုပ်ကိုတီးထွန်းတာမဟုတ်ဘူးလူတွေကတာဖျားသခင်ဖန်ဆင်းနော်ဖျားသခင်ဖန်ဆင်းတဲ့အရာတွေကိုသုံးပြပြီးတော့မှသူတို့ကတီးထွန်းတာဖြစ်တယ်ဖျားသခင်ရဲ့နော်ဖန်ဆင်းခြင်းအရာကိုမိခိုပြီးတော့မှအရာတစ်ခုကိုတီးထွန်းတာဖြစ်တယ်ဖျားသခင်ကဘာမှမရှိခြင်းထဲကနေပြီးတော့မှအရာအလုံးလောကဆက်ကြောက်လာတစ်ခုတော့မှဖြစ်တဲ့အရာအလုံးနော်ရေတို့နော်ရေနံတို့ကြောက်တို့တန်တို့အဲ့ဒီအရာတွေကပစ္စည်းတစ်ခုခုကိုလှုပ်ဖို့အတွက်အရင်အရေးပါတဲ့အရာဖြစ်တယ်အဲ့ဒီအရာတွေကိုဘယ်သူကဖန်ဆင်းတာလဲဖျားသခင်ကဖန်ဆင်းတာဖျားသခင်တီးထွန်းတာမဟုတ်ဘူးအဲ့ဒီနော်ရေတို့တန်တို့တန်မဏိတို့ဖြစ်လာတယ်ဆိုတာကဖျားသခင်ရဲ့ပြုလုပ်တဲ့တန်ရန်ဇာတာတွေကိုလူတွေကအဲ့ဒီအရာတွေကိုဖျားသခင်ပြုလုပ်တဲ့ဖျားသခင်ဖန်ဆင်းတဲ့အရာတွေကိုသုံးပြီးတော့မှနော်တန်တွေဖြစ်လာတယ်ဂျေးဝါတွေဖြစ်လာတယ်အရာအလုံးဖြစ်လာတယ်ဆိုတော့ဖျားသခင်အရာအလုံးကိုဖန်ဆင်းတဲ့ဖျားဖြစ်တယ်အဲ့ဒါကိုမမေ့ပါနဲ့ဒီဖန်ဆင်းတဲ့ဖျားသခင်ကတဏှီတော်တဲ့ချိန်မှာကျမတို့ရဲ့အပြစ်တွေကိုနော်စစ်ဆေးတော့မှာဖြစ်တယ်အဲ့ဒီအပြစ်စစ်ဆေးရနေမရောက်ခင်မှာကျမတို့အပြစ်ကနေပြီးတော့မလွတ်နိုင်ဖို့ရန်အတွက်ဖျားသခင်ကျမတို့ကိုအလကားမထားဘူးလူသားအပြစ်ထဲကိုရောက်ရှိတဲ့အချိန်ကစပြီးတော့မှကယ်တင်ရှင်ပေးမယ်ဆိုပြီးမှကျမတို့ကိုဂတိပေးထားတယ်ဆိုတော့အဲ့ဒီနော်ဖန်ဆင်းရှင်ကကျမတို့ကိုတရားစီရင်မယ်ဘာကြောင့်လဲဆိုတော့ဘုရားသခင်လူသားကိုဖန်ဆင်းတဲ့အခါမှာနော်လာမဲ့ပတ်ကြရင်ဘုရားသခင်အလိုတော်ရှိရင်ဖန်ဆင်းခြင်းကြောင့်ကျမတို့နော်ဘုရားသခင်ကဘယ်လိုမျိုးဘယ်နေ့မှာဘာကိုဖန်ဆင်းလဲနော်ဆိုတော့အရာတွေကိုကျမလေ့လာသွားမှာဖြစ်တယ်ဒီနေ့တော့၃ချက်နဲ့ပဲကျမတို့လေ့လာနိုင်တာဖြစ်တယ်ဆိုတော့အဲ့ဒီအရာကိုနည်းနည်းကျမတို့တွားရအောင်နော်ဆိုတော့ဘုရားသခင်ဖန်ဆင်းတဲ့အခါမှာလူသားကဘုရားရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်အပြစ်ထဲကိုကျတယ်ဘုရားသခင်မစားနဲ့ဆိုတဲ့အသီးကိုသူတို့စားတယ်ဘုရားသခင်အဲ့အသီးကိုစားတဲ့နေ့မှာအေကံမှန်တေးရမယ်လို့ပြောတဲ့အရာကိုသူတို့ကနားမထောင်ဘဲနဲ့စားတဲ့အတွက်ကြောင့်လူတွေကအဲ့ရနေစားပြီးတော့မှဇီဝနော်မူရင်းအပြစ်ဖြစ်တဲ့အာဒန်နဲ့အေဝါနေစဉ်းသက်လာတယ်အပြစ်ရှိလာတယ်အဲ့ဒီပြစ်ကြောင့်ကျွန်တော်တေးရမှာဖြစ်တယ်ဆိုတော့အဲ့တေးကြောင့်တေးရမယ်အရာကဘုရားသခင်တရားစီရင်ခြင်းဖြစ်တယ်ဒါမဲ့ဘုရားသခင်ကျွန်တော်တို့အပြစ်ထဲမှာတေးရမယ်ဆိုပြီးတော့မှကျွန်တော်တို့ဒီတိုင်းမထားဘူးကျွန်တော်တို့ကိုကယ်တင်ရှင်ပေးမယ်ဆိုပြီးတော့မှကဘာဦးကျန်ခန်းကြီး3ပိုက်ငယ်15ထဲကနေပြီးတော့မှကျွန်တော်တို့ကိုကယ်တင်ရှင်ပေးမယ်ဆိုပြီးတော့မှဂတိပေးထားတာဖြစ်တယ်အဲ့ဒီကယ်တင်ရှင်ကသခင်ယေရှုဖြစ်တယ်သခင်ယေရှုကတင်တဲ့ကျွန်တော်တို့ကားတဲ့ပုံမှာအသေးခံတယ်နော်လောကမှာလူသားတွေမဖြစ်စည်းနိုင်တဲ့နော်ဥပဒေနော်ဂျမ်းပိုက်တွေlaw နော် law ဆိုတာကဘုရားရဲ့ဥပဒေတွေအားလုံးကိုသူကပြည့်စုံစွာတင်တဲ့ကျွန်တော်တို့ဖြည့်ဆည်းပြအောင်တာမကကားထဲမှာအသေးခံတယ်အသွေးသွန်းတယ်ယေရှုအသွေးရဖြင့်ကျွန်တော်အဖြစ်တွေဆေးကြောတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ကြပြီးယေရှုနဲ့သူကျွန်တော်တို့ရှင်ပြန်ထမြောက်ပြီးတော့မှအပြစ်စီရင်ရနေ့မှာတရားစီရင်ရနေ့မှာကျွန်တော်တို့ကတရားစီရင်ခြင်းမခံရတော့ဘူးဘာကြောင့်လဲဆိုတော့ယေရှုအားဖြင့်ကျွန်တော်တို့ကဘုရားသခင်နဲ့မိသားရဲ့ပြန်လဲဖွဲ့ဆုံနိုင်တာဖြစ်တယ်ဆိုတော့အဲ့တရားစီရင်ခြင်းနဲ့မရောက်ခင်မှာနော်တင်းနဲ့ကျွန်တော်ကိုပြန်လဲစဉ်းစားစီခြင်းတယ်ကျွန်တော်တို့တကယ်ပဲကဲတင်နိုင်တဲ့သူကဘာလို့လဲဒီဖန်ဆင်းခြင်းဖြစ်တယ်လူသားနဲ့လူသားတယောက်မကဲတင်နိုင်ဘူးဖန်ဆင်းရှင်ကသာလျှင်ကျမတို့ကိုဖန်ဆင်းနိုင်တယ်လို့ကျမတို့အဖြစ်ကိုခွင့်လွှတ်နိုင်တာဖြစ်တယ်ဆိုတော့နော်တဖန်ပြန်လဲပြီးတော့မှစဉ်းစားစီခြင်းနဲ့ဒီနေ့တင်ကြားသွားတဲ့ဘုရားသခင်ရဲ့ဖန်ဆင်းခြင်းအကြောင်းကိုကျမတို့လေ့လာတဲ့အခါမှာဘုရားသခင်ဘာမှမရှိခြင်းထက်ကနေပြီးတော့မှအရာအလုံးကိုဖန်ဆင်းတယ်စัจ java လာကြီးတစ်ခုလုံးကိုဖန်ဆင်းတယ်ပြီးတော့အဲ့ဒီဖန်ဆင်းတဲ့သူကဘာလို့လဲဆိုတော့သုံးပါးတဆူသီးသောဘုရားဖြစ်ဒီဖန်ဆင်းခြင်းကိုကြည့်တဲ့အခါမှာသုံးပါးတဆူသီးသောဘုရားသခင်ရဲ့လှုပ်ဆောင်ချက်တွေကိုကျမတို့သိနိုင်တယ်နော်သုံးပါးတဆူသီးသောဘုရားခမဲတော်ကနော်ခမဲတော်ရဲ့တာဝန်ကနော်ခမဲတော်ရဲ့လှုပ်ဆောင်ချက်ကပါလေသားတော်ရဲ့လှုပ်ဆောင်ချက်ကပါလေတန်ရှင်သောဝိညာဉ်တော်လှုပ်ဆောင်ချက်ကပါလဲဆိုတဲ့အရာကိုလည်းကျွန်တော်တို့လေ့လာခဲ့ပြီးဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကနော်ကောင်းဖန်ဆင်းခြင်းထဲမှာပါသလား။ဖန်ဆင်းခြင်းဘုရားသခင်လောကကိုဖန်ဆင်းတဲ့အခါမှာကဘာစစ်ကြရာကြီးကိုဖန်ဆင်းတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ပါသလား။သားတော်ပါသလားဆိုတဲ့အရာကိုလည်းကျွန်တော်တို့ခုနဖတ်သွားပြီးဖြစ်တယ်။ဆိုတော့သုံးပါဖန်ဆင်းခြင်းကိုဖန်ဆင်းခြင်းကသုံးပါတဆူကြီးတော့ဘုရားရဲ့လှုပ်ဆောင်ချက်ဖြစ်တယ်လို့နံပါတ်3ချက်အနေနဲ့ဘာရည်ရွယ်ချက်ကြောင့်လဲဆိုတော့ဘုရားသခင်ရဲ့ဒီဖန်ဆင်းခြင်းကမတော်မဆဖြစ်တာမဟုတ်ဘဲနဲ့မတော်တဆဖြစ်တာမဟုတ်ဘဲ accidentally မဟုတ်ဘဲနဲ့တကယ်ရည်ရွယ်ချက်ဖြစ်ရည်ရွယ်ခြင်းနော်ရှိနဲ့ဘုရားသခင်ဖန်ဆင်းတာဖြစ်တယ်တင်းနဲ့ကျွန်တော်ကောင်းဖို့အတွက်ဘုရားသခင်ဖန်ဆင်းတယ်ဒါပေမဲ့ဘုရားသခင်ကနော်ဘုရားသခင်ကကျမတို့အတွက်အကောင်းဆုံးဖန်ဆင်းပေးပြီးတာတော့မှကျမတို့ကဘုရားရဲ့စကားကိုနားမထောင်တဲ့အတွက်ကြောင့်နော်ကျမတို့ရဲ့အပြစ်ကြောင့်ဘုရားသခင်ရဲ့နော်ကောင်းမွန်တဲ့အရာတွေကိုကျမတို့ကဖျက်ဆီးပြစ်တာဖြစ်တယ်တိုးတော်ညာလေကျမတို့ဖျက်ဆီးပြစ်ပေမဲ့ဘုရားသခင်ကျမတို့ကိုခွင့်လွှတ်တဲ့အနေနဲ့သူ့ရဲ့သားတော်ကိုတောင်မှပေးသေးတယ်ဘယ်လောက်ထိနော်ချစ်ချင်းမေတ္တာနဲ့ပြည့်စုံတဲ့ဘုရားလဲဆိုတာကိုတ
တဖန်ပြန်လဲပြီးမှသိမယ်လို့မျှော်လင့်နေကဲ၍တင်းရဲ့တက်တာမှာယေရှုကိုမသိသေးဘူးဆိုရင်ဒီနေ့ပဲနော်ယေရှုကိုတကယ်ပဲကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပါနော်ယုံကြည်လက်ခံမှသာလျှင်ယေရှုကတကယ်အသက်ရှင်ကယ်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးမှကိုယ့်ရဲ့အဖြစ်တွေကိုယေရှုရဲ့နော်ထဲမှာဖျားတင်ရှိမှာဝင်ချတောင်းပန်ပြီးတော့မှနှုတ်နဲ့ဝင်ခံပြီးတော့မှကျွန်တော်စိတ်လုံးကျွမ်းမဲ့နဲ့ယုံကြည်မယ်ဆိုရင်ဒီနေ့အချိန်မှာပဲတင်းရဲ့နာမည်ကကောင်းကင်အသက်ရှင်စာဆောင်ထဲမှာရေးချင်းကိုခံရမှာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေကိုနော်အလက်မလို့မစေချင်ဘူးဒီဟာကဘုရားသခင်ရဲ့ပေးတဲ့စုကျေးဇူးဖြစ်တယ်အလကားရတာဖြစ်တယ်ပတ်စံပေးဆရာမလို့ဘူးပေးရမှာကနော်တင်းရဲ့နှလုံးသားဖြစ်တယ်တင်းရဲ့နှလုံးသားကိုပေးုံနဲ့နော်ဘုရားထာဝရအသက်ကိုရရှိရင်ဘယ်လောက်ထိမမြတ်တဲ့အရာလဲဆိုတော့အရာကိုပြန်လဲပြီးတော့မှစဉ်းစားကြည့်ခြင်းနဲ့ဒီလောက်နဲ့ကျမတို့ဒီနေ့လေ့လာသွားတာဖြစ်တယ်လာမယ့်ပတ်ကြရင်ပြန်လဲတွေ့ဆုံဖို့ရန်အတွက်ကျွန်တော်ဆုတောင်းရအောင်ကျန်တာသူရောက်စီတိုင်းဖျားရှင်ကောင်းပြီပါစေဆိုတော့ကျမတို့ဆုတောင်းကြပါစို့ဘို့ဖဖျားကိုရရှင်ယေရှုတော်ကိုအထူးပင်ချီးမွမ်းပါ၏ကိုရောဒီဖန်ဆင်းခြင်းအကြောင်းများကိုလေ့လာတဲ့အခါမှာကျွန်တို့ဒီကိုရရှင်ရဲ့ဖန်ဆင်းသောကိုရရှင်ပုံတရံနဲ့အညီဖန်ဆင်းသောသူများဖြစ်တဲ့ဆိုတဲ့အရာကိုတစ်ဖန်ပြန်လဲသိစေတဲ့အတွက်ကြောင့်ယေရှုတော်ကိုချီးမွမ်းပါ၏ကိုရရှင်ရဲ့ဖန်ဆင်းခြင်းဒီလဲကိုရောလူသားတွေကဲတော့မဟုတ်ဘဲနဲ့လူသားတွေအတီထွင်ချင်းကဲတော့မဟုတ်ဘဲနဲ့ဘာမှမရှိခြင်းတဲကနေပြီးတော့ဖန်ဆင်းနေဆိုရရကရိုရှစ်တကိုးကြီးမားခြင်းအရာများကိုပြန်လဲသိမြင်စေတဲ့အတွက်ကြောင့်ယေရှုတော်ချင်းမမိုက်ကရောဂျာနာတော်သူရောက်စီတိုင်းအတ္တမှာလဲကရိုရှစ်တကိုးတော်များကိုနားလေလျက်ကရိုရှင်ကိုတာ၍သိမြင်နိုင်ဖို့ရန်အတွက်ကရိုရှင်သူတို့ရဲ့ဝိညာဉ်မျက်စိဝိညာဏများဖွင့်ပေးတော်မူလျက်ကရိုရှင်ဒီတကယ်ပဲတကိုးကြီးသောအနန္တတကိုးရှင်အရာအလုံးကိုဖန်ဆင်းသောဘုရားသခင်ဖြစ်တယ်ဆိုတဲ့အကြောင်းတစ်ဖန်ကိုရှင်သိမြင်စေတော်မူပါဒီနေ့ဖတ်ကြားတော်နှုတ်ကပတ်တော်များလည်းအလားတမဟုတ်ဘဲနဲ့ကျွန်တော်တို့တသနာတကယ်ပဲဒီဆောက်ဆရာဖြစ်လျက်ကိုရှင်ကိုယုံကြည်ကိုးကွယ်မျှော်လင့်တော်သူများဖြစ်ဖို့ရန်အတွက်လည်းကိုရှင်ကောင်းကြီးပေးတော်မူပါကိုရှင်မယုံကြည်သေးတော်သူရောက်စီတဲ့တသမှာလည်းတကယ်ပဲယေရှုသည်အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုသိလျက်ယေရှုသည်ကျွန်တော်တို့ဖြစ်တဲ့ကြောင့်ကားနေမှာတည်ခံလျက်သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ဆိုတဲ့အကြောင်းတစ်ဖန်သိလျက်ယေရှုကိုကိုရှင်ကျွန်တော်တို့နှလုံးသားနဲ့စစ်မှန်စွာယုံကြည်ဖို့ရန်အတွက်လည်းကိုရှင်မသိသေးတော်သူရောက်စီတဲ့တသကိုလည်းကိုရှင်မြစ်ဝင်းသူတို့ရဲ့ဝိညာဉ်မျက်စိများကိုဖွင့်ပေးတော်မူလေဝိညာဉ်သားများကိုကြားစီတော်မူလျက်နှိမ်ချတော်ကိုရှင်တသက်မြောက်ပေးလျက်ကိုရှင်သူတို့အပေါ်မှာတနာချင်းပြုနာများကိုလည်းပေးသနာတော်မူပါလာမယ့်ပတ်မှာလည်းဤကဲ့သို့ကိုရှင်တို့ကပတ်တော်များကိုပြန်လဲလေ့လာရတော့ခွင့်ကိုပေးသနာတော်မူပါဤအလုံးစုံတို့ကိုရှင်ရလဝတ်သူအနံပါ၏ကျွန်တော်တို့ကိုအစီအစဉ်ဆလဲဆုံးထိအတူပါရှိတဲ့ကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရှင်ဒီစုတောင်းချက်အရာအလုံးကိုကိုရှင်ကျွန်တော်တို့အလိုတော်တိုင်းမဟုတ်ဘဲနဲ့ကိုရှင်အလိုတော်တိုင်းဖြစ်စေတော်မူပါလာမယ့်ပတ်မှာလည်းကိုရရှင်လိုလိုရှိရင်ကိုရရှင်ကျွန်တော်တို့ကိုကောင်းမွန်သောအချိန်များကိုပြန်လဲပေးသနာတော်မူပါ။ဤအလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးတီတော်သားတော်သခင်ယေရှုမင်းနာမဖြင့်အလုံးရည်သွေးစွာပြီးဆုတောင်းစကားအနံ့ကြပါ၏။အာမင်။